နာသုံးပါးခရော့ဖြည့်ရင်ဘုခုံတရားဟောမယ်အသီလခရော့နကုအကိုဆောက်တည်ထားတဲ့သီလကိုပြန်ပြီးတော့အဋ္ဌထံယူပါအဋ္ဌထံပြုပါအာယုံပြုပါဘုမွန်တရားဟောမယ်တရားဟောပြီးရင်ဟိုမေကွန်းတွေရှိတယ်ဆိုရင်မေကွန်းတွေနောက်ထပ်ဟာ10မိနစ်လောက်ပေါ့နော်မေးနိုင်တယ်ပြန်နိုင်တယ်နောက်ပြီးတော့ရေစက်ချအမြဝေးပြီးတော့ဗုဒ္ဓသာသနာစိရံတတတုနဲ့တရားပွဲအဆုံးသက်ကြတာပေါ့နော်ခဲတရားနာပေးသမြအောင်လုံးအလူရှင်များဖြစ်ကြတဲ့တခါယူဥစိန်ထွန်းတို့နိုင်တော့မဆိုင်တို့နောက်ပြီးတော့သမီးတယောက်ထိထိနဲ့ဖြူဖြူအိုင်ထွန်းတို့အပေါ့ခင်တရားနာပေးသမ ्या အလုံးဘုမတို့နမောတသသုံးချိန်ယေစုပြီးတော့မြတ်စွာဘုရားနဲ့ယတနာသုံးပါးကိုကြောကြမယ်နော်နမောတသဘဂဝါတောရဟတောသမ္မာသံဃာနမောတသဘဂဝါတောရဟတောသမ္မာသံဃာနမောတသဘဂဝါတောရဟတောသမ္မာသံဃာဘုဒ္ဓတောဧတကိယ2021ခုနှစ်နိစ္စံတဲ့ရောက်လာပြီးနှစ်သိကုကာလနှစ်သိကုကာလကြိုလာပြီးတော့အခုတစ်လပိုင်းစနေနေ့ရောက်ပြီးမန္တလေးမြို့ကမန္တလေး EHP Group of Companies မိသားစုများဖြစ်ကြတဲ့တခါကြီးဥစိန်ထွန်းဒီမိုင်တုံးမလိုင်သမီးများဖြစ်ကြတဲ့တိမ့်တိမ့်လှိုင်ထွန်းဖြူဖြူလှိုင်ထွန်းတို့နေပြီးတော့ဓမ္မဌာနဓမ္မကုသူအမတာဌာနဖြစ်ပါစေခြင်းကြိုးမှန်ဒီနေ့အွန်လိုင်းနေပြီးတော့ပင်လျှောက်ထားတဲ့တရားကိုဘုံအောင်လုံးတွင်ထားတဲ့ခေါင်းစီရတော့အမြင်ကတ်တဲ့စိတ်ကိုဆုံးမပါတဲ့အမြင်ကတ်တဲ့စိတ်ကိုဆုံးမပါအင်္ဂလိပ်လိုဆိုရင် irritation ပါပဲ be mindful of irritation irritation ကိုပြောရင်အဲ့ဒီ emotion မချမချကိုယ်စိတ်တိုင်းမချဖြစ်တဲ့စိတ်တိုင်းမချတဲ့အခါမှာဖြစ်တတ်တဲ့ emotion လေးဆိုတာဒါလူတိုင်းကသိပါတယ် irritation ပေါ့နော်irritate ဖြစ်တယ် irritating ဖြစ်တယ် irritant ဖြစ်တယ်ဆိုတာအဲ့ဒါအင်္ဂလိပ်လိုသုံးကြတယ်အဲ့ဒါကိုအနိကတ်ဆုံးဘုဟုဖန်ဆန်းပြန်လာတာအမြင်ကတ်တဲ့စိတ်အာစီယောဖန်ဆန်းပြန်အမြင်ကတ်တဲ့စိတ်ကိုဆုံးမပါအမြင်ကတ်တဲ့စိတ်ကသူရောကိုရောပဲဖြစ်ကြတယ်ဘုံတော်လည်းဖြစ်ကြတာအဲ့လိုဖြစ်လာတဲ့အခါမှာအဲ့ဒီအမြင်ကတ်တဲ့စိတ်ကိုတတိထားနိုင်ရင်ချက်ချင်းကုသိုလ်ဖြစ်သွားတာအမြင်ကတ်တဲ့စိတ်ကတော့အကုသိုလ်ပေါ့အဲ့ဒီအကုသိုလ်ကိုတိတဲ့စိတ်ကကုသိုလ်ဖြစ်သွားတယ်တိတဲ့စိတ်နဲ့အဲ့ဒီအမြင်ကတ်တဲ့စိတ်ရဲ့ဟိုဆိုဂျိုးကအင်္ဂလိပ်လိုပြောရင် neutralize လုပ်လိုက်တာနော် neutralize လုပ်တာအစွဲချိုးလိုက်တာပေါ့ချက်ချင်းအစွဲကတော့ကျိုးချင်မှကျိုးတာဟမ်ဖဲချမှကျိုးတော့ဆိုတော့ဟိုမက်ညာရတဲ့ခါချမှကျိုးတာပေါ့အဲမကျိုးသေးပေမဲ့ဟိုအာသူ့ကိုမြင်အောင်ကြည့်တတ်တဲ့အလေးအကျင့်တွေလှုပ်ထားရင်
ကိုသိအန္တရာယ်မပြီးတော့ဘူးဆယ်ချိန်အန္တရာယ်ပြီးမှဟာတစ်ချိန်လောက်ပဲပြီးမှာပေါ့အမြင်ကတဲ့စိတ်ကနေရာတကမှဖြစ်တယ်နော်နေရာတကမှဖြစ်တယ်ကလေးတွေပဲကြည့်တော့ကလေးတွေထောင်ထားတဲ့အခါမှာကလေးတွေငငယ်ပဲရှိသေးတယ်လေးငန်းနဲ့အရွယ်လေးတွေ၅နှစ်၆နှစ်9နှစ်10နှစ်အရွယ်လေးတွေအာဘုမုံသတိထားမိတဲ့နောက်ကတော့နိုင်ငံတိုင်းနိုင်ငံတိုင်းပဲနိုင်ငံတိုင်းနိုင်ငံတိုင်းအဲ့အတန်းကြောင်းတွေမှာအနိုင်ကျင့်ကြတာလေဘူးလီလောက်တယ်ဆိုတာလေရှိနော်အင်္ဂလန်နိုင်ငံအမေရိကန်နိုင်ငံရှိတာပေါ့အများရင်ရှိတယ်အင်္ဂလန်နိုင်ငံမှာတော့အမေရိကန်နိုင်ငံမှာခြားတော့ဟိုသူတို့ဟာပွင့်ပွင့်လင်းလင်းပြောတဲ့နိုင်ငံဆိုတော့အနိုင်ကျင့်ခံရတဲ့ကလေးဘူးလီခံရတဲ့ကလေးဆိုရင်နေစရာမရှိအောင်ကဘာရဲ့ကျင့်ကြပါတယ်တချို့ကလေးတွေဆိုရင်တို့ကိုတို့ပြန်ပြီးတော့အဆုံးစင်တာတွေရှိတယ်တစ်နှစ်တစ်နှစ်ကိုအမေရိကန်နိုင်ငံမှာတို့ကိုတို့ပြန်ပြီးတော့အဆုံးစင်တဲ့ကလေးတွေပေါ့နော်အလဲတန်းကလေးတွေအထက်တန်းကလေးတွေ400ကျော်ရတယ်အဲ့ဒါတစ်နှစ်ကိုတယောက်မကဘူးအဲ့လိုဖြစ်တာပေါ့အများစုကအတန်းချောင်းမှာဘူးလီလောက်ခံရတာအနိုင်ကျင့်ခံရတာတချို့ကြတော့အိမ်မှာနေရခက်တာအိမ်မှာနေရခက်အတန်းချောင်းမှာဘူးလီလောက်တဲ့ဟာအနိုင်ကျင့်တဲ့ဟာအုပ်စုဖွဲ့ပြီးတော့နိုင်ကျင့်တဲ့ဟာကကိုနဲ့မတူတဲ့လူကိုအနိုင်ကျင့်တာနော်ကျောင်းသားချင်းချင်းဖဲပုံစံမျိုးစပင်ထားတယ်စပင်ဖဲလိုပုံစံမျိုးညက်တယ်သူများညက်တဲ့အတိုင်းမညက်ပဲနဲ့သူများနဲ့မတူအောင်ညက်တဲ့ကလေးဆိုရင်တော့အနိုင်ကျင့်ခံရမှာပဲသူတို့နဲ့မတူတာဟုတ်အမြင်ကတ်လာအမြင်ကတ်တဲ့ခါကျတော့ကိုယ်ဘာမှလာမလုပ်ပေမဲ့အဲ့ကလေးကိုအလိုလိုနေနဲ့သွားပြီးတော့သွားပြီးတော့ထိုးလိုက်ဟိုလမ်းလျှောက်တယ်ကော်ရီဒိုထဲမှာလမ်းလျှောက်တယ်ဆိုရင်လည်းသွားပြီးတော့ပခုံးနဲ့တွန်းလိုက်သူ့အိတ်တွေကိုဆွဲပြီးတော့ပြစ်ထားသူ့အစားအုပ်တွေကိုဆွဲပြီးတော့ပြစ်လိုက်အဲ့လိုအနိုင်ကျင့်တယ်အဲဒီမှာကြည့်အမြင်ကတ်တဲ့စိတ်နေပြီးတော့အနိုင်ကျင့်တဲ့စိတ်ဖြစ်လာဒီကလေးတွေမှာဘာလက်နဲ့မှမရှိဘာအာဏာမှလည်းမရှိဒါပေမဲ့စိတ်ထဲမှာဖြစ်ပေါ်လာတယ်အမြင်ကနဲ့စိတ်ကိုသူတို့ခမမကြည့်တတ်ဘူးအာသူတို့ခမမကြည့်တတ်ပဲအဲ့ဒီအမြင်ကတဲ့စိတ်အမြင်ကနဲ့စိတ်ကသူတို့ကိုပြန်ပြီးတော့ညင်းဆဲနေတာညင်းဆဲတာဘယ်ပုံစံမျိုးဖြစ်လာတော့ဆိုတော့တခြားလူတွေဒီမှာသူတို့လောက်သူတို့လောက်အားမရှိတဲ့လူအားနှွဲတဲ့လူသူတို့နဲ့မတူတဲ့လူအဲ့လူကိုတခါတည်းရွေးပြီးတော့အနိုင်ကျင့်အဲ့လိုအနိုင်ကျင့်ခံရတဲ့ကလေးကသူကြီးလာရင်လည်းပဲသူဟာကြောက်စိတ်နဲ့ကြီးလာတာဟုတ်အနိုင်ကျင့်ခံတဲ့ခါကျတော့ကြောက်စိတ်တွေဖြစ်အဲ့ကြောက်စိတ်နဲ့ကြီးလာတာကြောက်စိတ်ကြီးလာတဲ့ခါကျတော့သူ့ကိုသူပြန်ပြီးတော့အားပေးတာဘယ်လိုအားပေးတာတော့သူ့ထက်အားငယ်တဲ့တယောက်ကိုပြန်အနိုင်ကျင့်ခြင်းအဖြစ်သူကသူအိုးငါကအငဲတဲ့လူမဟုတ်ဘူးငါကတကယ်သူရဲ့ကောင်းငါကတကယ်အားရှိလူငါတကယ်လူမိုက်သူများကြောက်တဲ့လူအဲ့ဒီလိုသူကသူဖန်တီးအောင်ဖန်တီးနိုင်အောင်သူကသူပြန်ပြီးတော့မြင်အောင်သူဘာလုပ်တော့သူထက်အာနဲ့ရလူသူကသာပြီးတော့အနိုင်ကျင့်ပြတာအဲ့ဒီလိုပဲအနိုင်ကျင့်တဲ့တန်တရားတွေလဲသွားတာယုံမှဆိုပါတော့အရာရှိတယောက်ကိုသူ့အထက်ကအရာရှိကငောက်တယ်ဆိုရင်ငောက်ခံရတဲ့အရာရှိကအကြောင်းမရှိအကြောင်းရှာပြီးတော့သူ့အောက်ကလက်ငယ်သားတွေကိုသူပြန်ငောက်မှပြန်ငောက်ရမှသူ့မှာနေသာထိုင်သာရှိတယ်ဘာဖြစ်လို့တော့
အထက်ကလူငောက်ခံရတဲ့ခါကျတော့ရှင်ကြည့်တဲ့ခါမှာ तू ကတိမ်ငယ်တဲ့လူအားငယ်တဲ့လူအားနေလူလို့ဟိုပဝန်းကျင်လည်းအမြင်ခံတယ်သူ့ကိုယ်သူလည်းအဲ့လိုမြင်တယ်အဲ့လိုမြင်တဲ့ခါကျတော့သူ့ကိုယ်သူပြန်ပြီးတော့အားပေးတဲ့အနေနဲ့သူ့ status ပြန်ပြီးတော့ရအောင်နော်သူ့ရဲ့ဒီလူပဝန်းကျင်ထဲမှာသူများလေးစားတဲ့အနေထားတစ်ခုပြန်ရအောင်သူဘာလုပ်တော့သူထက်အားငယ်တဲ့လူတယောက်ကိုအနိုင်ကျင့်ပြတယ်။အင်းအနိုင်ကျင့်ခံရတဲ့လူကတခြားလူကိုဆက်ပြီးတော့အနိုင်ကျင့်တယ်။အဲ့လိုပဲ तू ကသွားပြီးတော့အနိုင်ကျင့်ခံရတဲ့လူကလည်းပဲတခြားလူကိုသွားပြီးတော့အနိုင်ကျင့်မှာပဲ။အဲ့လိုအနိုင်ကျင့်မှာအမ်ဘုံဟိုကွန်မြူနတီနိုင်ငံတွေရှိတယ်ဒီတော့ဒီတော့ဖူပေါ်တာပေါ့ကွန်မြူနတီနိုင်ငံတွေအဲ့ကွန်မြူနတီနိုင်ငံအစိုးရတွေသူတို့ဖြီသူဟိုအနိုင်ကျင့်နေဆိုတာသူတို့ကိုအနိုင်ကျင့်တဲ့လူလည်းရှိတယ်သူတို့ရဲ့ကြီးတဲ့နိုင်ငံကအပို့ပြီးတော့ကြီးတဲ့ကွန်မြူနတီနိုင်ငံသူတို့ကိုအထက်ခံနေပြီးတော့ဖိစီးထားတာဆိုလိုတာကကြောက်စိတ်နဲ့ဆိုရင်ကြောက်စိတ်ဖြစ်ပေါ်လာရင်တူဦးကိုတူဦးအနိုင်ကျင့်ဖို့အလွယ်တကူဖြစ်လာတယ်အနိုင်ကျင့်ခြင်းအဲ့အာနာဖို့ပြီးတော့များတဲ့လူကပို့ပြီးတော့ကျင့်ပို့ပြီးတော့အနိုင်ကျင့်တယ်ဒါလေးတွေကဘယ်နေလာတော့ကိုနဲ့မတူတဲ့လူတွေကိုအမြင်ကတ်တာနေလာတာအဲ့ဒီအမြင်ကတ်တဲ့စိတ်ပထမဆုံးအကျင့်ဖြစ်တော့ဆိုရင်တည်တည်လေးပဲတည်တည်လေးပဲဖျားတရားမလုပ်တဲ့လူတော့ခဏထားအောင်ဖျားတရားလုပ်တဲ့လူချင်းချင်းချန်ပြီးတော့စဉ်းစားကြည့်တကြောင်တကာထားတရားတပုတ်ဆန်းဆိုတာလေတေယောတပုတ်ဆန်းဆိုတာဟိုလူတွေနားလဲအောင်ပြောရရင်တော့တေယောနဲ့တေယောဩဃာတချင်းတူးချင်မှတူတာဩဃာတချင်းတူးမှတူဘုရားဥတ္တဟာချင်းဘုရားဥတ္တတာချင်းတူးမှတူဘဂုံးအဟံဘုံကွင်ဘောနဲ့ကမဆက်အောင်ပြီးတော့စာချဖွင့်ဖြစ်ပြီ။နောက်မန္တလေးပြောင်းပြီးတော့စာတင်တဲ့ခါကျတော့ဖျားရှိခိုထက်ကျဲအဲ့။ဘာချလို့လဲဆိုတော့ကိုတိထားတဲ့ဟာနဲ့မတူတော့မတူတဲ့ဟာတွေရှိနေလို့အထက်ကျဲ။ပိဋကသုံးပုံကအများကြီးလေ။ပယ်ထရနဲ့ပဲယူယူပြီးတော့ဟိုဖျားရှိခိုရင်လေသူရတာပဲ။ယူလို့ရတာမတူအောင်လုပ်လို့ရတယ်အဲ့တကြောင်တခါတာတရားတပုတ်ဆန်းဆိုတာပေါ့ကိုကဩကာသဆိုရက်ကမှာဩကာသဩကာသဩကာသဆိုရက်ကမှာအုပ်စုတုပ်စုကဩကာသဆိုတာကိုနဲ့မတူနည်းနည်းရှိရစဉ်တို့ကကိုပြီးရင်လည်းတို့မပြီးသေးဘူးဗရမဟတစ်ကြိမ်နှစ်ကြိမ်သုံးကြိမ်ကိုဆိုရင်တို့ကမဆိုသေးဘူးတခြားဟာတွေဆိုနေတယ်အဲ့လိုမျိုးဖြစ်ရင်စိတ်ထဲမှာဘယ်လိုဖြစ်တော့စိတ်ထဲမှာဟိုမတက်မတာဖြစ်တဲ့ဟာပေါ့နော် a strange feeling ပေါ့အဲ့ဒီခံစားမှုလည်းရှိလား uncomfortable feelings မတက်မတာဖြစ်တဲ့စိတ်ခံစားမှုလေအဲ့ဒီအဲ့လိုစိတ်ခံစားမှုလေမတိမတာဝင်လာသလားဝင်လာတယ်ဆိုရင်အဲ့ဒီဝင်လာတဲ့စိတ်လေးကိုကြည့်ပေးပါမဟုတ်ရင်တော့ဩဃာသအကျိုးတွေတခုမှမရဘူးနော်ဩဃာသရဲ့အကြီးဆုံးအကျိုးကဘာလို့ရှ िख ိုးပူဇော်ဖူးမြော့မန်လျှော့ဆိုတာမာနကိုလျှော့ဖို့လीမာနကိုလျှော့ဖို့မာနလျှော့နိုင်တဲ့ပုဂ္ဂိုလ်ကတခြားတရားတွေအကုန်လုံးဟိုအလိုလိုနှီးပါသူကရောက်လာတာမာနတခုထဲကိုပဲလျှော့မာနလျှော့နိုင်တဲ့ပုဂ္ဂိုလ်ကအတိညာရှာဖို့အတွက်လည်းမခဲရင်ဘူးတခြားလူတွေနဲ့စကားပြောတဲ့အခါမှလည်းပဲဟိုမာနဆိုတဲ့ပြိုင်ဆိုင်မှုမရှိတဲ့ခါကျတော့သူ့မှာ
Saiti kai mu dosa phipoa. Take he dobi. Mana surab jain samu mishiye kajar. Oh, tu miare. Palau be yam yam. Tu miare palau be. Paisan shishi. Throw chi biro tuma. Ting ere seri mi phipo. Tuama tuabiro manaishinali. Edo, whom your man shore, mana shore kajaro. Paisan shiye lu. Santore lu. Chandare lu. Nam Angelu, the road Gide and the road Gide come, Muridari, a little good chin, BD, a little good chin. But he looked home. Mana, whom your man shot, mana go show you. That's an ogadaka, a yango. Ogada, here she called her, a yango, Sandaya lebet labare, a depe yalepe, blue pioma with you. ตะแกจีนอ่ะล้วยมานะตะคู่เนี่ยไปกิ้วไซบามานะอูไปกิ้วไซบามานะโหซ้อมมาบาเอ้าเปียวถ้าใบแม้ลูกอเมียเนี่ยโอกาตะสุเรขันมาอ้าโหเผ็ดกะโอกาตะตะမျိုးสุเรดิเบกะโอกาตะเนเนลีโพตูเรหุบะโพสุโพပြီးတော့ရှည်တယ် ဟိုဘက်ကတော့ကရောရတော့အကျွားကြောင့်ဆက်ဆိုတဲ့ဒီဘက်ကျတော့မဆိုးဘူးအဲ့ပုံစံမျိုးနဲ့ဘယ်လိုဖြစ်တော့ဩအဟံဘန်းတွေတော့မဆိုးရသေးဘူးငါးဘန်းတွေလားစောက်ထီးတာလေမဆိုးရသေးဘူးဒီမှာအမြင်ကတည်းစိတ်ကဝင်သွားပြီကိုယ်နဲ့ဩကာသာခြင်းမတူတယ်လို့အမြင်ကတည်းစိတ်ချင်းဝင်သွားပြီအဲ့တော့ကြောင့်အနောထမင်းဩကာအနောထမင်းကြီး บักกันเสร็จโกยหวานชื่อเนี่ยตะยัวเนี่ยตะยัวนัดดิโกกวยอ่านัดเนี่ยไม่ตู้แหละอ๋อตะชู่นัดเนี่ยปาซ่าแหละปาไม่ซ่าอูบ่เนาะลูกเนี่ยหลุดตาแล้วขึ้นไหนน่ะบ่เอ้อမျိုးดิโหอลันก็แหละเบเบ็ดก็รออณีแหละเบเบ็ดก็รออผูแหละเบเบ็ดก็รออเซ็งแหละเบเบ็ดก็รออปยาแหละ เบเบ็ดก็รออ้องทีเดไอ้เรื่องမျိုးတွေပေါ့မတူမတူတဲ့ခံကြတော့အဲ့လူတွေဟာအလုတ်လုတ်တဲ့ခံမှာပြိုင်ဆိုင်ကြတယ်ပူပေါင်းဆိုင်မှုမရှိဘူးကွန်ပီတီရှင်ပဲရှိတယ်ကော်ပိုရေးရှင်းမရှိဘူးမာနကြောင့်ပါမာနကြောင့်အဲ့ဒါကြောင့်အနောထမင်းစောကဒီလူအေးဘာကြောင့်ဒီလိုဖြစ်နေတာလဲဆိုတော့ မတူတဲ့နှက်ကိုသွားပြီးတော့မြင်တယ်။ယူအောင်ကတော့စက်6ယူအောင်ဆိုပေမဲ့ဘုံမလို့ကြားတာတော့နှက်က36ယူတော့ရှိတယ်36ပါ။အဲ့ဒါနဲ့အဲ့ဒီနှက်တွေကိုအကုန်လုံးဖမ်းပြီးတော့နှက်လောင်းခံထဲမှာထည့်တာလေ။ဘယင်ရဲ့အာဏာနဲ့နှက်လောင်းခံဆိုအခုတည်းကဘဂတ်မှရှိပါတယ်။ဘဂတ်မှရှိရ။ ညညရေးကိုထိခိုက်တာပေါ့။ဘာဖြစ်လို့တော့ဆိုမတူတဲ့လူဆိုရင်မတူတာကိုကြည့်ပြီးတော့အလိုလိုနေနဲ့အမြင်ကတည်းစိတ်ဖြစ်နေတာ။အယောင်နေကြည့်ပြီးတော့ဘယ်သူကတော့ဖြစ်ဘယ်ခက်မှာဘာတွေဘယ်လိုဟိုရာထူးတွေရခဲ့တယ်တို့ခက်ဘယ်လိုအဲ့လိုပေါ့နော်။ဟိုပါတီချင်းမတူတာတွေအယူအဆချင်းမတူတာတွေအုပ်စုချင်းမတူတာတွေကိုယ်ကိုယ်ရဲ့အကြောင်းမတူတာတွေသွားတဲ့ရိတ်တာ ကျင့်တဲ့တရားဝိပဿနာတရားအချင်းတို့ထူးထူးပဲဒါပေမဲ့ကျင့်တဲ့ရိတ်တာမတူတာတွေအဲ့ဒါတွေကိုနားထဲမှာမြင်တဲ့ခါကြားတဲ့ခါကျတော့ကိုယ်နဲ့မတူဘူးဆိုရင်အမြင်ခက်တဲ့စိတ်ကအလွယ်တကူဖြစ်နိုင်တယ်နောက်တစ်ခုကစကားပြောတာဘုန်းဘုရားမြန်မာနိုင်ငံကအစိုးရရဲ့မှတ်တမ်းရပါတော့လူ လူမျိုးပေါင်းပေါ့တရားနဲ့35မျိုးရှိတယ်ဆိုဘုံမတော်ကိုမမိပါဘူးနာတရား35မျိုးရှိအဲ့ကိုနဲ့မတူတဲ့ဘာသာစကားတွေရှိမှာပေါ့ကိုနဲ့တူတဲ့ဘာသာစကားတော့မှရန်ကုန်နဲ့မန္တလေးစကားပြောတာမြန်မာစကားချင်းတူမှတူတာလေမန္တလေးအဲ့စကားပြောတဲ့ကအမျိုးသမီးစကားပြောတဲ့ကကျွန်တော်ပြောတဲ့ဟာရန်ကုန်ကလူတွေမျက်စိနဲ့နားထဲမှာဘယ်လိုမြင်မှာတော့နားထဲမှာ နားထဲမှာ
အဝင်တစ်မျိုးဖြစ်နေတယ်ဆိုရင်ပေါ့နော်ချားနေချာမဟုတ်အဝင်တစ်မျိုးဖြစ်တယ်ဆိုရင်အဲ့ဒီစိတ်ကိုသုံးမှားမယ်အဲ့ဒီစိတ်ကိုသတိထားမယ်ကိုယ်နဲ့မတူးလို့မှားတယ်ဆိုပြီးတော့ချက်ချင်းသွားပြီးတော့ဝေဖန်ဆုံးဖြတ်တယ်အင်္ဂလိပ်လိုဆိုရင် judgment တွေဖြစ်တယ်လို့ခေါ်တယ် judgment တွေဖြစ်တယ်လို့ခေါ်တယ်ဒီအဲ့ဒီဟာကပြဿနာရဲ့အစပဲပြဿနာရဲ့အစပဲသူကြည့်တော့တိတိလေးပဲဒါမဲ့အမိုက်ကနေစရပြီးတော့ပြတ်သက်မီးလောင်သွားတာအမိုက်လေးကတိတိလေးပဲပြတ်သက်ကြီးအကြီးအဲ့ဒီသေးငယ်တဲ့အမိုက်လေးကိုဂရုမစိုက်တဲ့ခါကျတော့တတိမထားခါကျတော့ပြတ်သက်ကြီးပါမီးလောင်သွားတယ်အခုလည်းပဲအမြင်ကတ်တဲ့စိတ်လေးဖြစ်နေတာကိုယ်ဖြစ်မှမသိဘူးလူတော်တော်များများကအမြင်ကတ်တယ်ဆိုတော့ထုတ်မပြောဘူးလေငါနဲ့ကိုအမြင်ကတ်တယ်ဆိုတော့မပြောဘူးတခါတခါဖြစ်မှန်းတော့မသိဘူးစိတ်ထဲမှာခိုးလို့ခိုးလို့နည်းနည်းလေးပဲဖြစ်တယ်နည်းနည်းလေးပဲဖြစ်တယ်အဲ့ဟာလေးကိုတတိထားပြီးတော့ကြည့်ပြပါတဲ့မာဝမြင့်ညိဋ္ဌဘာပတ္တနမန္တအာကမိတ်တတိဓမ္မပရပါဠိတော်ထဲမှာဘလောက်ပဲသေးငယ်သေးငယ်အထင်မသေးနဲ့နော်ဒီ negative emotion အထင်မသေးနဲ့တဆက်တဆက်ကြလာတဲ့မိုးရေစင်အိုးကြီးတစ်ခုပြည့်သွားသလိုပဲဒီလိုပဲအမြင်ကတ်တဲ့ဟံကဘာသာစကားကြောင့်လားအသုံးပြတဲ့ဝဟာရကြောင့်လားအဲ့ဒါမျိုးတွေပေါ့နော်ဟိုဒါမို့အယူဆကြောင့်လားနိုင်ငံရေးအမြင်ကြောင့်လားလူမှုရေးအမြင်ကြောင့်လားတခါတခါကျတော့အဲ့ဒီလိုစိတ်အဲ့စိတ်တွေဖြစ်မှန်းဖြစ်လို့ကိုကမသိဘူးဥပမာဖုံဖုံတွေဆိုတာဖုံဖုံတွေဖုံတို့တွေ့ကြုံရပရိယွတ်တာလေပရိယွတ်တာဖုံဖုံတို့မြန်မာပြည်ကဒဏ္ဍာရီလုံးရဲ့ရွတ်ပုံရုပ်နည်းရွတ်နည်းအနေနဲ့မရှိဘူးလေနော်သီရိလင်္ကာရှိတယ်ထိုင်းနိုင်ငံရှိတယ်ကမ္ဘောဒီးယားရှိတယ်လောနိုင်ငံရှိတယ်အဲ့လိုပဲထေရဝါဒထဲမှာဆိုမဟာအနနိုင်ငံထဲမှာဆိုရင်တို့ရရှိတယ်ဘုမရုံချတော့မရှိဘူးခေါင်းကပြောတဲ့တကြောင်တကားတာထေရတပုတ်ဆံတယ်ဒီဟာကလည်းပြဿနာမဟုတ်ဘူးတကယ်လို့ကိုနဲ့ဘယေယုပုံယုနေမတူလို့စိတ်ထဲမှာနေမတိထိုင်မဲ့တာဖြစ်တဲ့စိတ်မဖြစ်ဘူးဆိုရင်ပေါ့အဲ့မတူတာဘာမှမဖြစ်ဘူးတရားတပုတ်ဆန်းဆိုသလိုသူကဆန်းတက်နေတယ်ဆန်းတက်တယ်ဆိုတာကသူကဟိုဟို refresh ဖြစ်တယ်ပေါ့အမြဲတမ်းမယိုးနိုင်ဘူးလို့ပြောတာနာကောင်းမြင်ဝါရနေကြည့်ကောင်းတဲ့ဘက်ကနေကြည့်အေးငါနဲ့မတူငါရန်တူလို့သတ်မှတ်တဲ့ပုဂ္ဂိုလ်ကတော့ဘာဖြစ်လို့အဲ့ဒီဆင်းရောက်သွားတော့အမြင်ကတ်တဲ့စိတ်လေးတတိမထမီလို့အမြင်ကတ်တဲ့တခါတခါဘတ်စကန်ပေါ်တက်တယ်လေလူတယောက်တက်လာတယ်သူဝုတ်ပုံစားပုံချီပြီးတော့အလိုလိုနေနေအမြင်ကတ်တဲ့စိတ်ဖြစ်တယ်နော်တခါတခါကျတော့ကိုဘေးကနေဆန်းကဲစီးပြီးတော့ဖြတ်သွားရင်လို့မြန်လို့အတန်အဆူလို့အမြင်ကတ်တဲ့စိတ်လေးဖြစ်သွားတယ်အဲလူတွေစကားပြောပုံပြောပုံဆိုပုံပြောဟန်ဆိုဟန်ကိုနဲ့မတူလို့အမြင်ကတ်တာတွေအဲ့စိတ်တွေဖြစ်တယ်အဲ့စိတ်ဖြစ်တာကိုမသိဘူးဆိုရင်ဌာနတစ်ခုမှလှုပ်တဲ့လူကလည်းဒီလိုပဲပူပေါင်းဆိုင်မှုတွေတစ်ပြည့်နဲလာတယ်စိတ်ကဝေးဝေးသွားတာပေါ့အတူတူကအလုပ်လုပ်ရတာစိတ်ချင်ဝေးဝေးသွားတယ်အမြင်ကတ်တဲ့စိတ်ကလင်းမယားချားတဲ့မှာတော့ဖြစ်နိုင်တယ်အဲ့လိုဖြစ်နိုင်တယ်အမြင်ကတ်တဲ့စိတ်ကဒါနောက်တနည်းအထိပ္ပယ်ပြန်ဆိုရရင်မကြိုက်တဲ့စိတ်ပါပဲမကြိုက်တဲ့စိတ်ပဲအဲ့ဒီဟာကိုသတိပဋ္ဌာန်နဲ့တုတ်ထဲမှာတော့ဒေါမနတလို့ခေါ်တယ်အဘိဇာဒေါမနတံဒေါမနတဆိုရင်မကြိုက်တဲ့စိတ် dislike
ဒီနေရာမှာပြောမယ်ဆိုရင်ဒေါသပါပဲဒေါသသူချက်ချင်းအကြီးဖြစ်တာမဟုတ်ဘူးသေးသေးလေးနဲ့စဖြစ်တာအဲ့သေးသေးလေးဖြစ်တာကိုကြည့်ရမယ်ဘုံတို့အင်္ဂါ Facebook အရင်သုံးပါတယ်ရန်သုံးတယ်ဟိုတခြားsocial media တွေ twitter တို့ဘာလို့သုံးနေလို့နဲတယ် facebook ကိုသုံးတယ် facebook ကြည့်တဲ့အခါမှာကိုမကြိုက်တဲ့ကိုမကြိုက်တဲ့သတင်းပါလာရင်တချို့လူတွေကဟို emotional ကိုပါသွားပြီးတော့ဟို negative way ဖန်တာတွေဆဲတာဆိုတာတွေအများကြီးတချို့ကတော့မရေးဘူးမရေးပြီမဲ့စိတ်ထဲမှာရှိနေမကြိုက်တဲ့စိတ်လေးဖြစ်နေဒီနေရာမှာပြောမယ်ဆိုရင်တော့အမြင်ကတ်တဲ့စိတ်လေးဖြစ်သွားပြီနေ့တိုင်းနေ့တိုင်း Facebook ကြည့်တယ်နေ့တိုင်းနေ့တိုင်းအမြင်ကတ်တဲ့စိတ်ဖြစ်မမသိဖြစ်နေတယ်ဆိုရင်ဘယ်လိုဖြစ်မှာတော့ညာဥဒခုံဘောပိပုရတိတဲ့နောက်ပိုင်းကြတော့တဆက်တဆက်တည်းကြာလာတဲ့ရေဆက်ဟာစင်အိုအကြီးတစ်လုံးပြည်သွားတယ်။တိုင်းပြည်တပြည်ဥမာအမေရိကန်နိုင်ငံဆိုပါတော့ဒီပြီးခဲ့တဲ့6နှစ်ကသူတို့ရဲ့လွတ်တော်ကိုအဲဓမ္မရာကိုထောက်ခံတဲ့လူတစုကဝင်ပြီးတော့အကြမ်းစီးတယ်ဆိုတာ။အဲ့ဒါအမြင်ကတ်တဲ့စိတ်ကိုတတိမထမ်းမိလို့အနောက်အထိဟို boiling over ဆိုတာစူပူပြီးတော့ရှံထွက်သွားတာပေါ့ဒေါသတွေရှံထွက်သွားတာခါတိုင်းဆိုရင်အမေရိကန်နိုင်ငံကပို့ပြီးတော့တီးခန်းနိုင်တယ်အမေရိကန်လူမျိုးပို့တီးခန်းနိုင်တယ်ပို့ပညာတတ်တယ်တစ်ဖက်ကိုတစ်ဖက်လက်ခံကြတယ်ဒီမိုကရေစီကြတယ်ဒီလိုအားလုံးရဲ့ဆန်နမူနာအဖြစ်အထာခံရတဲ့နိုင်ငံအထာခံတဲ့လွတ်တော်ကြီးရဒီလိုဖြစ်သွားတဲ့ခံချက်တော့ဟိုဘာဖြစ်ကုန်တော့အဖုံတို့သူတို့နိုင်ငံတွေမကောက်တခြားနိုင်ငံပါတခြားဒီမိုကရေစီနိုင်ငံတွေပါစစ်တပ်တွေထိခိုက်တာပေါ့စစ်တပ်ကြကုန်တော့အေးအဲ့ဒါဘယ်နေစားတော့ဆိုအမြင်ကတ်တဲ့စိတ်မချင်တဲ့စိတ်မကြိုက်တဲ့စိတ်ဒေါသစိတ်ဘာစကားပဲသုံးတော့အဲ့စိတ်လေးပထမဆုံးစဖြစ်လာကိုမသိလိုက်လို့မသိဦးနေမကောက်အဲ့ဒီအကြောင်းခဏတွေးတယ်အဲ့ဒီအကြောင်းခဏတွေးတယ်တရားထိုင်တဲ့ဝိပဿနာသမားအနေနဲ့ပြောရဆိုရင်တော့ကိုအမြင်ကတ်တဲ့ပုဂ္ဂိုလ်ရဲ့ရုပ်ပုံတွေအပြောဆိုတွေပုံတရံတွေခဏပေါ်လာကောသတိမထားမျိုးဒီမှာတင်ညာဖြစ်နေတာတင်ညာကသူ့ဟာသူထပ်ထပ်ပြီးတော့ဆင်းနေတာထပ်ဆင်းနေတာတင်ညာထပ်ဆင်းနေတင်ညာဆင်းတဲ့အခါတော့ဘာဖြစ်တော့နောက်ဘာဖြစ်တော့အဲ့လူတွေအကြောင်းမကောင်းတာပဲတွေးတယ်သင်္ခါရဖြစ်ရောဒီလိုအမြင်ကိုက်တာမမြင်ရင်ကောင်းမှာပဲဆက်တွေးတယ်သင်္ခါရပဲထပ်ဖြစ်တယ်လေနေတယ်နော်ဒီမှာခန္ဓာ၅ပါးလည်နေတယ်အဲ့ဒီလိုဖြစ်လေကိုကဘာဖြစ်သွားတော့ကိုအမြင်ကတ်တဲ့လူမှကိုမေ့လို့မရတာမေ့လို့မရအောင်အမြင်ကတ်တဲ့လူဥပါဒံဖြစ်သွားတယ်ဥပါဒံဖြစ်သွားတယ်ဥပါဒံလည်းပဲအဲ့တင်္ခါရထဲမှာပဲဥပါဒံဖြစ်ပြီဆိုရင်ဒီဥပါဒံဆိုတဲ့ကိလေသာကဘာဖြစ်စေတော့ကံတရားကိုဖြစ်စေတယ်။ကံတရားဘာကံတရားတော့တွေးတာမနှောခံသူ့ကြောင့်မကောင်းတွေးတာမနှောခံသူကဘယ်လိုဖြစ်တယ်ညာလိုဖြစ်တယ်ဆိုပြီးတော့မနှောခံဖြစ်တယ်အဲ့ဒါပဲလားမဟုတ်ဘူးတကယ်ချင်းတွေးတဲ့ခါတခါလဲအဲ့လူအကြောင်းပြောတယ်အတင်းပြောတယ်ဝစီကံအကုသို့ပါဖြစ်တယ်ဟာအဲ့လူရဲ့အမြင်ကဆက်မပေးနဲ့သူ့ကြောင့်မပေးနဲ့အခွင့်နဲ့မပေးနဲ့အဲ့ဟာဟိုလောက်မပေးနဲ့ဘာညာခံရကအကုသို့ပါပါ
哦，对嘛，喏、哦，给力大物事嘞，嗯，好喏，明确的是，明确的是个，但啥子干呢？比如呢，给力大物呗，哎，你那边都扒皮拉肉骨，干嘛我皮拉皮？干嘛我皮拉？干嘛我皮拉嘛肉？为把卡为上路亚嘛了，别上路亚嘛了。但是乌金尼那边 apply 了了，生产生产。米达苏尼那边生产生产，这边米达苏呢，后边米达苏，这边工尼呢，后边工尼。你看一看，这后边工尼呢，这边工尼怎么搞？没好不？嗯，恁嘿嘿，阿东西的。西藏亚的过夜泡的过夜 customer 我懂吗谁他妈哦阿弥陀的谁我听不到问的如果你是个比我吗如果你是什么谁他妈 comfortable with people 阿罗皮比说过我过的地里干他咯阿弥陀的谁你骗你啦明白的是偏得力呢切心谁来呢但谁来不不不那些那些一出来的你看那我一股谁做的里面呢他看那个谁做的这里这里故事留了呗谁做吧啊出的片啊明白的是谁爱谁来过谁做吧过过谁读的过漏的该拿我过啊阿弥陀佛谁读的阿弥陀佛谁读的过过别阿弥陀佛的大家说东南王看不没乐乎那我偏比如阿弥陀佛的我觉得如果太想法的他们阿弥陀佛的过的也高了我过过偏比如没几没那撇的 ，frustrated 撇的，不 ，English 里边的 frustration， 看我阿婆么，这边把他撇那个 ，English 里边把他撇 irritation， 可叫做 frustration。第二苦个多大都不得呀呗，他叫 deliberate legend 的属于呢，底下面我你熬几啊没嘞？我他们说，家也被欺负了，为难被欺负了，谁他被欺负？他妈，欺负呢也欺负，羞辱呢也羞辱。We need a local base of Domna Tanti, Domna Tago. Neon Lua me, so ma me, so ma me. No, so ma. Ubama, Pansu, a dine, Pomoya, to Mali, and Son Lacate, to me, and to Lan, to Aro, and Penanidon, Tony Lan.Matiu, alam, lini lah alam masih tiri, lima. Pemohon kiwi itu lepi le, pekan cara tua, cendera kelia, macai gula. Atu mea pior, ati teman, diri kupet tua macai dah, jangan aku macai deh. Eh hobi, time di itu leu le, pe cobi lo cuy pa. Di itu gu macai dah si.อคูในร่มารอมาใจเด็ดใส่ขาคิวิตีจังพิเศษลูกเทนเทนไหมมังรอมาใจเด็ดใส่ขาตุพิศลาบิสุยตุป้าในเนาะป้าตัวพี่รู้นับไปจารออดีมหูลูริบับเจนในเนี่ยโทษากันยังสิมันไม่ใช่ยาโทษากันยังสิมันไม่ใช่ยาดูมีอาสุอะไรบ้างไปเจอโรโอ้วูทูเอร์เฮมาแมกซีนเฮมายี่จ้าเลยเอชมีอาสิมีชีวิตลูกเจอเลยทีนี้ผมมองเจอชนะโทษดามีอาสิมีชีวิตโอ้ดามีอาสาวพยาค่ะโทษอัตถนาสานาดีโทษอะค่ะเจ้าอุจูมาเส้นชนนายวุ่นวายสุลูราค่ะดูดูเป็นสกันเลยเจอโทษดามีอาสิมีชีวิตลูกเจอเลยคุยจาโรคิวิเอติเอติยี่จ้าผมมาใจเดชเสพเดชโลเทนเทมอาจารย์ผมว่า
တုမေဘုဘောရဲ့ဒုမလေးကိုပြောပြတယ်ကလေးတွေကိုအရသာဆုံးအောင်ကျွေးရတယ်ညသာဆုံးကျွေးရတယ်နော်အသီးတွေလည်းဆုံးကျွေးရတယ်အခါရလည်းကျွေးပေးရတယ်အချိုးအစိတ်အငန်းအကောင်နော်ဖားပြီးကျွေးပေးရတယ်ကျွေးတဲ့ခါကျတော့ကလေးကအစားတော့မငင်းယူတာမငီးတက်တော့ဖာစီမဖြစ်ဘူးပေါ့အဲငယ်တော့ကကလေးတယောက်ကဒါမကြိုက်ဘူးဆိုပြီးတော့ပြောလိုက်တဲ့ဟာကိုမိဘတွေလည်းပဲသူ့ကိုလိုလိုက်ပြီးတော့ချော့ပြီးမကြွေးဘူးဆိုရင်အဲ့ဒီကလေးမှာဘာမှမဟုတ်တဲ့အရာလေးကိုသူညင်းပယ်လိုက်တယ်နောက်ပိုင်းကျတော့အဲ့ဒီအရာကိုမြင်နိုင်မြင်နေသူအမြင်ကတ်တဲ့စိတ်ဖြစ်တယ်ငါဆိုတာကငါကခိွေတီးကိုမကြက်တယ်လို့ဆိုပြီးတော့သူ့ရဲ့ပုံသဏ္ဍာန်ကို तू ကပေါ်ဆောင်ထားတယ်လीပေါ်ဆောင်ထားရင်အဲ့ပုံသဏ္ဍာန်ကို तू ကကာကွယ်ရတော့မယ်အဲ့ပုံသဏ္ဍာန်ကို तू ကသိမ်းဆည်းရတော့မယ်ညှက်နှိုးရတော့မယ်ညှက်နှိုးရတော့မယ်အဲ့ဒါကိုပြောတာဥပါဒံဆိုတာအဲ့ဒါပြောတာဒါကြောင့်ဥပါဒံဆိုတာကကြိုက်တာကြိုက်တဲ့အရာချမ်းမကိုဥပါဒံဖြစ်တာမဟုတ်ဘူးမကြိုက်တဲ့အရာဥပါဒံဖြစ်တယ်မကြိုက်တဲ့အရာဥပါဒံဒေဝတက်ကဒါတိရကုသရေဟောရတာရှိပါတယ်ဒေဒမင်းသားနဲ့ဒေဝတက်ပဲချင်းဆက်ပြီးတော့ယန်ဒီဆက်ဖြစ်ခဲ့တော့ကပ္ပယန်လိုပုံစံမျိုးလိုဆက်ဖြစ်ခဲ့ဆုံးဟိုယူရေးကုန်တယ်အဲ့ဟာလေဆရေဟောရတာရှိပါတယ်ဘုံလည်းဘုံလည်းအဲ့ဇတ်တော်လေးဖတ်ထားတယ်ဒီဝတ္တကသူကအချောင်လိုချင်ပြီးတော့ရွှေစစ်အဲ့ဒါမျိုးတွေကိုအလကားယူခြင်းတဲ့ခါကျတော့ဒါရွှေမစစ်ဘူးဆိုတော့ပြောလိုက်တယ်သူရွေးနဲ့ရွေးမယ်ဆိုတာလည်းပဲသူကရွေးမလဲလှယ်မယ်ဆိုတော့သူအလဲလှယ်မခံဘူးအဲတဲ့တမင်းသားဖြစ်မယ်ဂုံတယ်ရောက်လာခါတော့ तू ကယူသားတယ်လေယူသားခါတော့ဟာဟာဒီဟာကြီးကတကယ်ရွှေခွက်အစစ်အခုကဆင်းရဲနေတာလေအဲ့ဒီအဖွားနဲ့မြေနဲ့ကမြေမနဲ့အခုကဆင်းရဲနေတယ်တို့ကအရင်ကတထေးကြီးတို့စားတဲ့ရွှေပကံအခုကျတော့ရွှေနဲ့မတူတော့ဘူးပေါ့အဲ့ဒါကိုကြည့်ရကန်ကျတော့လေးလေးလေးတယ်နည်းနည်းကြည့်ရကန်ကျတော့ဒါရွှေစစ်ကျွန်တော်မှပါတဲ့ရွေးအကုန်လုံးပေးအကုန်လုံးပေးလိုက်တာဒေဝတာပြန်လဲရောက်လာရောအဲ့ရွှေခွက်ကြီးပါသွားပြီဆိုတာကြည့်ရကန်ကျတော့ယူကြုံးမရလိုက်တာပဲလိုက်ရကန်ကျတော့တဲ့ရမင်းသားဖြစ်လာမယ်အဲ့ဂုံတဲ့ယူသားဂုံတဲ့ကခြေနဲ့ဟုတ်ပကန်းကိုပြေးသွားပြီးထွက်ဟိုပြန်သွားပြီးအန်ဒရယ်ရှိတယ်ဆိုတာကိုသိလို့အဲ့ဒီအနေပြီးတော့မကျင်တတ်တဲ့စိတ်ဒီနေ့တရားကောင်းစည်းအနေနဲ့ပြောရင်တော့အမြင်ကတ်တဲ့စိတ်အဲ့အမြင်ကတ်တဲ့စိတ်လေးကိုတေဝရကအကြောင်းအမျိုးမျိုးပြပြီးတော့အဲ့ဒီအမြင်ကတ်တဲ့စိတ်ကိုဟွာလောင်စာတွေဖြည့်တာလောင်စာတွေဖြည့်တယ်ဒီလူကငါ့ကိုမလင့်တပတ်လှုပ်သွားတယ်ဒီလူကငါ့ကိုတင်းနေသွားတယ်ဒီလူကငါ့ကိုလက်ဥမှုယူသွားတယ်ဒီနေ့ငါခံလိုက်ရတယ်ဟိုနောက်ခါကျရင်ငါအကြောင်းသိစီရမယ်။ဘာညာဘောနဲ့လျှောက်တွေးတာပေါ့။ဓမ္မပရတတိယခါရထဲမှာအကောစီမအကောစီမအဝတိမအစီနိုင်မအဟာတိမဆိုတဲ့တွေးပုံတွေးနည်းလေးပြောပြတာပေါ့နော်။ဟို အမြင်ကတ်တဲ့စိတ်ကြောင့်ဖြစ်ပေါ်လာတဲ့ negative အတွေးတွေပေါ့။အဲ့ negative အတွေးတွေဖြစ်ပေါ်လာပြီဆိုရင်တော့ငုံဆွဲဆွဲပြီလေ။မုံဆွဲဆွဲပြီအဲ့ဒါဥပါဒံပဲ
ไอ้อุบาทานจังตู้มาก้าวกว่าได้แล้วสิบายเนี่ยไอ้อมิงกัดแต่ใส่เลยกูมันดีตริมัทานเนี่ยในขั้นจังตู้เย็บแจ้งไปพิจารณาพวกกูคุณจะร้องเต็มหัวทุกปารมีปีเดียวพวกกูพิจารณาเนาะแต่มีเรื่องเนี่ยโน้ตเก่งพุทธะพยายามพิจารณาพุทธะมีสอบพยาวตัวไปรู้อเมริกาได้สูรกูเป็นจูเนราบกูเป็นจูเนราบอามังการอเทวดามินดาน่าเป็นอชินเทวดาค่ะตุมาปารมีดีตรอปากให้ได้พวกกูเป็นจันทีเราอย่าได้สูรเลยน่าไปรู้ลูกบ้านเนี่ยเลยเป็นมินดาตัวเนี่ยเนี่ยมวยพวาลายาระยาดอริยามินต์มีเยกูเองเนาะอันนั้นนั่นชี้กันพามชี้กูดูเราไม่เข้าบุเออแล้วกูดูเรียนยาไปไหมปาเลตรีมิทามิดาโรอันนี้ก็ได้ใส่ตรีมิทามิดาตัวไม่มีเมนูอะไรเลยตัวในวิโรข้าวซอยเนี่ยนิยามยากจริงข้าวซอยนิยามไม่ยากแต่เฉพาะกูเรียนได้บ่ได้เฉพาะหลังตัวยากทั้งนั้นแต่เฉพาะกูเรียนยากตัวไม่จริงนะปุ๋ยอเมริกาเดซเนี่ยพี่รู้ไม่จีนเดซพี่ตัวนั้นไม่จีนเดซเนี่ยพี่รู้อพยพตัวบอสซันเนี่ยสิ่งที่ destructive emotion สุดอะไรพี่ล่ะท่านเจ้าที่อาณาเบตมีกูกูกูกรุณาทาร์เรนี่เนี่ยโย่เดชาตัวอาลูอเมริกาเดตัวบอสเดียชินีเดบุรุกูรูบุรุษิมิวกูรู้บริสุทธิ์มีก็แต่นาครูน่ะทารินี่เนี่ยโอ้พมโนปาโลมาลงสุดอันยังกัดได้สิกลีกูเตียชิวะไหมเตียไหมอันยังกัดได้สิกลีมีอะไรได้สุดสิกานุบัตินาพิจารณาบีโอ้ที่สิกลีอาพิจารณาเถอที่สิกลีอาเจ้าสิกานิลาเถอเจ้าสิกานิเอลูพี่บีนกูเอาพาล้อมาลงกูเอากรุณาเลี้ยงจีไล่ดูมัน self compassion ซะกูเอากรุณาพี่ป้ากูกรุณาพี่ป้า Texas Texas ว่าพามอคาเซียมาจีเซต้าเบระพามอคาเซียมาเอียยีดาร์เรสาวบ้าตุกุรันยาพุทธะเทียโรลีลีนันเน็ปนองลีลีนันเน็ปจินจันเน็ปกับพวกกูว่าคริสตินเนฟสุดาเด็กแห่งกบ้าจ๋อนามจิตเอกดู University of California Berkeley ไอ้แคลิฟอร์เนียเอกดูอันนี้พี่รู้เซต้าบีดานะเซต้าบีดาพาทายันเนี่ยดาวดาวพ่อยาร์ PhD ยาร์ถ้าไม่ที่จ้างถูกไม่ที่เดียวตู้กูตู้ว่ามันจะหาเดียว PhD ลงเนี่ยเนี่ยเยอะดีปีกันนี่มายาวจานเนี่ยกวยกันเดียวกูเดียวอันเมียงกับมีอะไรขัดจารอสีมกัดหูสีมกัดหูสีมกัดหูดูพาร์กูซานันเต็มบีดอบวยมายูเคนเลมาไปเอ็นทองยีพิจารณ์เอ็นทองพิจารณ์กันจารอโอ้พาร์กูจันซ่าอย่างละวะไอ้ยันเลวอ่ะที่สูบอีพี่ตะแกเทียนตะแกตัวมาสั่งเลยยันเลวอ่ะผมเอาสูบตะแกตัวมาปาร์กูซาร์ยี่อะไรอัตันลงมาเว้นตัวอัตันลงมาเว้นตัวนัทองเฮ้ยต้องคุณเองอัตันเว้นอารมณ์โอ้สหายเรื่องจะจำผมว่าสกอลเลชิพที่ยาวผมดูได้ทั่วไปเนี่ยตะการเล่มชิวหุ่นแน่ที่แน่แน่บ่แต่การเรียกว่าทับปั้นแต่การเรียกว่าทับปั้นเนี่ยส่วนละทีได้ส่วนแต่การมาทับปั้นมาบ่ชิมพี่อาทวีโรกเลี้ยวลาวิโรตียาโฮไปบ่ในยะทวีทวาระวิทวาระชิบบัสการเนี่ยทวาระมีเอาอยู่ท่านเนี่ยทวาระไอ้เช็คมาอเมริกันเนี่ยโอ้ผมโอ้โควิดเนี่ยตลาดด้วยมาเป็นเนี่ยฮะอากงเล็กฮะอากงตัวเกาหลีอาทิตย์ตัวสิงคโปร์ที่ตัวมาเลเซียอาทิตย์ตัว
အင်္ဂလန်နိုင်ငံရဲ့ဆိုဟိုဒီဒီလိုကြွားတာအဲ့ဒီကနေပြီးတော့နှဝကမ္မတွေလှူတာပေါ့နော်အစိတ်သုံးဆယ်40 50အဲ့လိုမျိုးပေါ့အဲ့ဒါစုပေါင်းပြီးတော့ကြောင်းလာခါနောက်ဆုံးကျတော့လူအယံပင်မှန်သွားတယ်အယံပင်မှန်သွားတော့နောက်ဟိုမို့ဟိုတရားဟောရတဲ့ဟာတွေသင်ရတဲ့ဟာတွေအဲ့ဒါတွေနားချိန်သိမရှိဘူးပြန်လာဆွေးနွေးရကစာဖတ်စာရေးစာရေးဝင်မကောက်ကိုရေးထားတာပြန်ဖြတ်ရတယ်လေမကြိုက်စပြန်ဖြတ်ပြန်ရေးပြန်ဖြတ်ပြန်ရေးနဲ့အဲ့ဒီအနေနဲ့ဂျမန်ကြီးခိုက်ပြီးတော့အတန်လုံးဝပျောက်သွားတယ် laryngitis ခေါ်တာပေါ့အဲ့ဟာဟိုဆောင်းဝန်တယောက်ကရှင်ပြန်မပါကူနဲ့သွားပြီးဆေးရမယ်တဲ့ဘာဖြစ်လို့ဆိုတော့ဒါမျိုးကကင်ဆာဖြစ်တဲ့လက်ချောင်းကင်ဆာဖြစ်တယ်ဆိုတော့ပါကူနဲ့သွားမဆေးရသေးဘူးပါကူနဲ့ဆေးဖို့တော့နောက်ထပ်ပရမဆုံးတနည်းအားကနှစ်လဆောင်းရမယ်နောက်တနည်းအား3ပတ်ဆောင်းအဲ့3ပတ်အတွင်းမှာလေတရားနာပေးသတော်ဘုံဘုံကအိုဒါကင်ဆာဖြစ်နိုင်တယ်ဆိုတော့ဒီမှာစွန့်စားလို့မရတော့အဲ့လို့မရတော့ဖြစ်တယ်အဲဘုံပြောကျင်နေတော့ဒီဆရာမကြီးကလည်းအဲ့ဒီလိုဒုက္ခကြုံခဲ့တာတော့ကြုံတဲ့ခါကျတော့ဟိုကိုအာကိုရရှာတာပေါ့အဲ့ဒါနဲ့သူတို့ရဲ့တက္ကသိုလ်နားမှာလေဗုဒ္ဓဘာသာစင်တာတခုရှိတယ်တဲ့ဗုဒ္ဓဘာသာတရားထိုင်တယ်တခုရှိတယ်ဟိုမန်လေးစကားနဲ့ပြောရင်တပြပဲတပြပဲဝေးတယ်ခါတိုင်းဆိုအဲ့မှာနေလာတာ3နှစ်ကျော်4နှစ်တခါမှသတိမထမ်းမိဘူးတဲ့အခုကကျတော့ဒုက္ခရပြီဆိုတော့သတိထမ်းမိတာအဲ့ဒါ तू သွားပြီးတော့ဟိုညက်နေတညာနေပြီးတော့သွားတရားသွားထိုင်တရားပြတာကဆရာမကြီးတရားအမေရိကန်ဆရာမကြီးအမေရိကန်မြို့တရားဗုဒ္ဓဘာသာကြီးပရမဆုံးဖာပြောဆိုတော့ကိုယ့်ဟာကိုကရုဏာထားမယ်ကိုယ့်ဟာကိုမေတ္တာထားမယ်ကိုယ့်ကိုမေတ္တာထားမှကိုယ့်ကိုကရုဏာထားမှတခြားလူတွေကိုကရုဏာထားနိုင်တယ်ဆိုလို့ပြောတယ်။ तू ဟာအယံကိုအံ့ဩတယ်တဲ့ဟုတ်လို့လားကိုယ့်ဟာကိုသနာလို့ရလို့လားကိုယ့်ကိုသနာမယ်ဆိုဒီမှာတကယ်ထေတန်းတက်ကူသူမှပါကူရထားတဲ့ပါကူဘွဲ့ယူတော့မယ်အုံးကျောင်းသူကြီးတည်းပညာတတ်ကြီးတယောက်ကမချဘူးနော်မချဘူးဒါကြောင့်အဲ့ဟာနားထောင်လိုက်တာ10မိနစ်15မိနစ်မိနစ်20ဆက်ဆက်နားနဲ့ဆက်နားထောင်ကြတော့တရားပြတဲ့ဆရာမကြီးပြောဒါကြီးကအတိတ်ပဲရှိတယ်ငါမချောင်းအခုငါယင်ထဲမှာနှလုံးသားထဲမှာစူးပွက်နေတဲ့ဟာတွေဒီဟာရင်ငါ့ကိုငါပြန်ပြီးတော့အဖြစ်တင်ဖို့မဟုတ်ဘူးအဲ့လိုပြန်နာတကူဖြစ်သွားပြီဆိုရင်ကိုကသူများကိုအဖြစ်တင်တယ်မဟုတ်ရင်ကိုကိုပြန်ပြီးအဖြစ်တင်တယ်ဒီနှလန်းပဲရှောက်ကြတာဒီနှလန်းနဲ့တလန်းပဲရှောက်ကြတာသူများကိုအဖြစ်တင်ရင်ဒါငါမှန်တယ်ဗောငါမှန်တယ်ဗောအဲ့သူများကိုအဖြစ်မတင်ရတော့ဘူးဆိုရင်ကိုကတင်ငယ်တဲ့စင်နဲ့ကိုကိုပြန်ပြီးတော့အဖြစ်တင်ပြန်နခုစလုံးကအတ္တပဲနခုစလုံးကငါငါအဲ့ဒီအတ္တကြောင့်ကိုကဆွဲပြင်းဆွဲဆွဲပြင်းဆွဲဒီပြဿနာကိုလေလက်မလွတ်နိုင်ဘူးလက်မလွတ်လက်ကိုမလုံနိုင်ဘူးပူတယ်ဆိုတော့ဒီမိခဲကိုကိုကမှမလွတ်နိုင်တာဒီတိုင်းကြိုင်တာအဲကြောင့်အပြစ်တင်တဲ့စိတ်တွေကလည်းပဲအပြစ်တင်ကြသည်ဒီဖြစ်လာပြီဆိုရင်ဘယ်နေလာတော့ဟိုးတေးသေးလေးအငင်ကတ်တာလေးကနေလာတယ်လူတယောက်ကတခြားလူတယောက်ကိုအငင်ကတ်တာမြင်နေဆိုရင်သူ့ကိုကရုဏာလေးပွားလိုက်ပါသူပူလောင်နေပါတယ်ပူလောင်နေမှလည်းသူမသိဘူးကိုကနေပြီးတော့တခြားလူတယောက်ကိုအငင်ကတ်တဲ့စိတ်လေးမတိမတာဖြစ်တယ်။ဟိုသူ Facebook ကိုကြည့်ပြီးတော့လို့ဖြစ်တယ်။သူပြောစကားပြောတာကြည့်ပြီးတော့အဲ့လိုပဲစိတ်ထဲမှာအလိုလျောက် automatic အငင်ကတ်တဲ့စိတ်လေးနေပါဝင်သွားတဲ့ဆွေနဲ့ကိုယ့်အကူတတိလေးနဲ့ပြန်ပြီးတော့ self compassion ပြန်ပြီးတော့ကရုဏာပွားပေးပါ။အငင်ကတ်တဲ့စိတ်ကိုဗ
ဘာမှမတိတတ်တဲ့ကလေးငယ်လေးတူလို့သဘောထားပါဒီတိတတ်တဲ့တတိတရားကိုကြတော့မိခင်စိတ်ပေါ့သနာကျင်နာတတ်တဲ့နားလဲပိတတ်တဲ့စိတ်ကိုကြတော့မိဘစိတ်ပေါ့အမေစိတ်ပေါ့အမေကဘာမှမတိတဲ့ကလေးလေးနဲ့သူ့ရဲ့ရင်သွေးလေးနဲ့ပြိုင်ပြီးတော့ရံမဖြစ်ဘူးပြိုင်ပြီးတော့ရံဖြစ်မဲ့စား။အော်ဒီကလေးမတိရှာဘူး။သူ့ကိုငါအားပေးရမလား။သူ့ကိုချော့ပြောရမလား။သူ့ကိုတင်းပြီးတော့ပြောရမလား။တခုခုပြဿနာပြေလဲအောင်အမေကတွေးတယ်။အဲ့ဒါကိုကရုဏာလို့ခေါ်တယ်။ကရုဏာလို့ခေါ် self compassion ဒီမှာပါဠိရေးထားဆိုတော့ stop beating yourself up ကိုယ့်ကိုပြန်ပြီးတော့မရိုက်နှက်နဲ့ and leave insecurity behind စိတ်ထဲမှာမလုံးမချုံတဲ့စိတ်ကိုနောက်မှာထားပြစ်ခဲ့ပါအမြင်ကတ်တယ်ဆိုတာစိတ်ထဲမှာတမျိုးမျိုးမလုံးမချုံဖြစ်နေတာလူတယောက်ကစိတ်နှက်ကြီးအများကြီးဝတ်လာတယ်ဟုတ်ရွှေရည်အများကြီးဝတ်လာဆိုစိတ်ထဲမှာဘယ်လိုဖြစ်သောစိတ်ထဲမှာအမြင်ကပ်ရဲ့တခါကိုယ့်ရဲ့စိတ်ထဲမှာအမြင်ကပ်တဲ့ဟာကသူ့အပြစ်မဟုတ်ဘူးကိုယ့်ရဲ့စိတ်ထဲမှာအလိုလိုနေနဲ့မလုံးမချုံဖြစ်နေတာအဲ့မလုံးမချုံဖြစ်တဲ့စိတ်ကိုလည်းပဲသွားပြီးတော့အပြစ်မတင်နဲ့သွားပြီးတော့အပြစ်မတင်သွားပြီးတော့အပြစ်တင်မဲ့စားသူ့ကိုကြည့်ပြီးတော့ဩငါစိတ်ကမလုံးမချုံဖြစ်နေတာပါလား says အဲ့နေရာမှာသူမသိစိတ်လို့ပြောတယ် subconscious mind ခေါ်တာပေါ့အဲ့မသိစိတ်လေးကမလုံးမချုံဖြစ်နေတယ်ပါလားမလုံးမချုံဖြစ်တဲ့စိတ်လေးကိုကိုယ်ရင်သွေးလေးလို့သဘောထားပါစိတ်ပညာရ psychology ရဘုံဘုံမကြမကြရှင်းပြလေးရှိတယ်မသိတဲ့စိတ်ကကလေးပါသိတဲ့စိတ်ကအမေးပါဒါ psychology psychologist တွေကိုလည်းအသုံးပြုတယ်ဟုတ်ပါမယ်။မြတ်စွာဘုရားကတော့မသိတဲ့စိတ်ကိုဘာလလို့ခေါ်တယ်။ဘာလဆိုတာကလူမိုက်လို့လည်းခေါ်တယ်၊ကလေးလို့လည်းခေါ်တယ်။ဘာလကအဒေဝနာစဘာလနာဆိုတာလေ။မသိတဲ့စိတ်နဲ့မပေါင်းနဲ့တဲ့။သိတဲ့စိတ်နဲ့ပဲပေါင်းပါ။အဒေဝနာစဘာလနာပန္တိတာနဲ့စဒေဝနာ။နောက်တစ်နည်းအားဖြင့်ဝိပဿနာစကားနဲ့နေယူသုံးမယ်နော်မရှိပညာနဲ့ရှိပညာပေါ့အဒေဝနာစဘာလန်နဲ့မရှိပညာနဲ့ပြောရင်ဆိုလူမိုက်နဲ့မပေါင်းနဲ့တဲ့ပန္တိတန်စဒေဝနာပညာရှိပုဂ္ဂိုလ်နဲ့ပဲပေါင်းရှိပညာပါဠိလိုဆိုရင်ဝိသမဏပညာရှိပညာစကားနဲ့ရှုထားနဲ့ပြောမယ်ဆိုရင်တော့မတိတဲ့စိတ်မတိမှုကိုအခြေခံတဲ့စိတ်မတိမှုအခြေခံတဲ့အမြင်ကတည်းကစိတ်နိုင်ရှင်တဲ့မာနဆိုတဲ့စိတ်ထိငယ်တဲ့စိတ်အဲ့စိတ်ဒါလူကိုကြည့်ပြီးတော့မပြောတော့ဘာကိုကြည့်ပြောနော်တဘောတရားကိုကြည့်ပြီးတော့ပြောတယ်ကြားဖူးတဲ့နောက်စကလုံးတစ်လုံးကဓမ္မဒိဋ္ဌံချက်ချက်ဆန်းစစ်တယ်ဒါကြတော့အရှိပညာတဲ့အရှိပညာအဲ့ဟာလေကိုယ့်ရဲ့စိတ်ထဲမှာအဲ့ဘာလဆိုတဲ့ဘာလာဆိုတဲ့ကလေးလေးဒါမဟုတ်ဘာလာဆိုတဲ့အငဲ့တဲ့စိတ်ဘာစကားပဲစကားပဲသုံးလို့အဲ့ဟာကိုကရုဏာလေးနဲ့ကြည့်ပြပါမိခင်စိတ်လေးနဲ့ကြည့်ပြပါမိခင်စိတ်နဲ့ကြည့်ပါဆိုတော့ဒါကတော့မရှိပညာရှုတော့နေပြောတာပေါ့ကရုဏာစိတ်နဲ့ဝိဖက်ပြပါကရုဏာစိတ်နဲ့ကြည့်ပြပါဒါကတော့ရှိပညာနဲ့ပြောတာပေါ့ကဲမရှိပညာရှိပညာဟိုအမ်နဲ့နာဟိုလဲသွားရင်ပေါ့နော်လဲဆိုတာကသဘောပေါက်သွားရင်ဒါလဲဒီစကလုံးဆက်ထုတ်လို့ရပါတယ်
တကယ်လို့ဒီစကားပြောရခါကျမှနာနေနေဝေးသွားဆိုရင်ဒီအရလေးကိုခဏမေ့ထားတယ်။ဘုံပြောချင်တာကအမြင်ကတ်တဲ့စိတ်ဖြစ်လာတဲ့အခါမှာကိုယ်အမြင်ကတ်တဲ့စိတ်ကိုအကြောင်းပြုပြီးတော့ကိုယ်ကိုပြန်ပြီးတော့အပြစ်မတင်နဲ့လို့ပြောတာ။ကိုယ်အမြင်ကတ်တဲ့လူကိုလည်းပဲသွားပြီးတော့အပြစ်မတင်နဲ့။အမြင်ကတ်လို့အပြစ်တင်တဲ့စိတ်ကိုယ်ကိုအပြစ်တင်တယ်လားသူတို့ဘာအပြစ်တင်တယ်အပြစ်တင်တဲ့စိတ်ဖြစ်နေအဲ့အပြစ်တင်တဲ့စိတ်လေးကိုသိလိုက်ပါ။တိတဲ့စိတ်ကအမေစိတ်အမေကလိုက်ပြီးတော့ပြုစုနေတာနော်လိုက်ပြီးတော့စောင့်ရှောက်နေတာလိုက်ပြီးတော့စောင့်ရှောက်နေတာကလေးကတော့သူကမသိသေးလို့အန်ဒယ်ရှိတာတွေသွားပြီးတော့ကင်မိနေတယ်သွားပြီးကစားမိနေတာအန်ဒယ်ရှိတာပါတော့အမြင်ကတ်တဲ့စိတ်နောက်ပါတော့အပြစ်တင်တဲ့စိတ်နောက်အဲ့လူနဲ့ကိုအမြင်ကတ်တဲ့လူနဲ့မတွေ့တော့ဘူးဒါပေမဲ့စိတ်တည်းမှသူ့အကြောင်းတွေးပြီးတော့လေတခါတည်းဒီတိုင်းနေလို့မရတငယ်ချင်းတယောက်ကိုထယ်ဖုန်းကောက်ခေါ်ပြီးတော့ငါနင်ပြောစရာရှိတယ်ဘယ်သူကတော့ဒီတိုင်းငါတွေးလိုက်တာအရင်အမြင်ကတ်စရာကောင်းတာပဲငါလေအရင်အမြင်ကတ်တယ်ဘယ်လိုညာလို့အဲ့လိုဆက်ပြောရင်အဲ့ဒီဆက်ပြောခြင်းနဲ့စိတ်ပြောနေတဲ့စိတ်ကလည်းပဲကလေးပဲအဲ့စိတ်လေးကိုလည်းပဲတတိလေးနဲ့ပြန်ပြီးတော့ကြည်လိုက်ပါပြန်ပြီးတော့သနာလိုက်ပါအဲ့လိုမကြည့်မိဘူးဆိုရင်ဒီကလေးကအဲ့လိုဆက်ဆက်လို့ပြီးတော့သူအကျင့်ပါသွားတယ် psychology ရအောင်ပြောရင် negative reinforcement ခေါ်တာပေါ့အနုတ္တယကိလေသာလို့ခေါ်တယ်စာစကားပေးစကားတော့ဒုတိယကိလေသာအကျင့်ကိုအကျင့်ကမှ तू ကတကယ်ကိုနှက်ရှာတဲ့အကျင့်ဖြစ်သွားတယ်အနုတ္တယဖြစ်ရင်ဘာအလွယ်တကူဖြစ်နိုင်တော့စိတ်ထဲမှာထကြွတယ်နော်မကြိုက်တဲ့စိတ်အလွယ်တကူထားကြွာလာတယ်တောသားဖြစ်တဲ့စိတ်အလွယ်တကူထားကြွာလာတယ်စိတ်တူတဲ့ဟာအလွယ်တကူထားကြွာလာတယ်အဲ့ဒါကိုပရိယုဌာနာလို့ခေါ်တယ်ပရိယုဌာနာကိလေအဲ့ဟာဖြစ်တယ်ဆိုရင်တော့ပစ္စကံနေပြီးတော့လက်တွေ့လူတယောက်ကိုအမြင်ကတ်တဲ့အဲစိတ်ကြောင့်လူတယောက်ကိုဟိုပြစ်စလက်ခပြောတာတွေအထင်သေးစိတ်နဲ့ပြောတာတွေဝိတိတ်ကမကိလေသာခေါ်အဲ့ဒါတွေအလွယ်တွေကိုဖြစ်လာတယ်အဆင့်သုံးဆင့်ပေါ့နော်သူဟိုစိတ်ရဲ့အလုတ်လုတ်ပုံ operate လုတ်ပုံကိုဗုဒ္ဓမြတ်စွာဘုရားကဗုဒ္ဓဉာဏ်တော်နဲ့ခွဲခြားထားတဲ့ဟာပေါ့ဘုံဘုံတော့ကတော့ဘလို့သိနိုင်မှာတော့ဗုဒ္ဓမြတ်စွာဘုရားကဟောထားလို့ကိုကသူစားပြီးတော့နားလည်အောင်ကျိုးစားပြီးတော့နားလည်အောင်လုပ်ကြတာပြန်ပြီးတော့အချင်းချင်းရရင်ဒီနေ့ဖုံဖုံပြောသွားတာကနံပါတ်1ပြဿနာကိုရှင်းပြတယ်နံပါတ်2ကအပြည့်မှန်ကိုတင်ပြတယ်ပြဿနာကိုရှင်းပြရတဲ့နေရာမှာစိတ်ရဲ့ပြဿနာကိုရှင်းပြရတဲ့နေရာမှာဗာလေးကိုအခြေခံပြီးတော့ပြောပြတော့ဆိုတော့အမြင်ကတ်တဲ့စိတ်လေးကိုပြဿနာတစ်ခုအနေနဲ့ရှင်းပြတယ်။နေစဉ်ဘဝမှာဖြစ်တတ်ပါတယ်။ဒါကပြဿနာ။စာစကားနဲ့ပြောရင်တော့အဲ့ဒီဟာကဒုက္ခသစ္စာပါ။နောက်အဖြေမှန်ကိုဒီနေ့ဘုံဘုံရှင်းပြတယ်ဘယ်လိုခံတွေ့ရမလဲ။ခံတွေ့တာကတော့တတိလေးနဲ့သူ့ကိုလက်ခံပြီးတော့ဆက်ကြည့်ပါ။ဘာဆက်ကြည့်ရမှာတော့အပြစ်တင်တဲ့စိတ်ညာအလိုလျောက်ဖြစ်လာသလားအမြင်ကတ်တဲ့စိတ်ကြောင့်နောက်တခြားတယောက်နဲ့ဒီအကြောင်းအတင်းမပြောမနေရပြောရမှာအဲ့စိတ်တွေဖြစ်လာဖြစ်တယ်ဆိုအဲ့စိတ်လေးတွေကိုဆက်လက်ပြီးတော့တည်ပြီတည်တယ်ဆိုရင်ဒီအမြင်ကတ်တဲ့စိတ်ကပြတ်သွားပြီပြတ်သွားပြီအဲ့နေရာပြတ်သွားပြီချုပ်သွားပြီပေါ့စာစကားနဲ့ပြောရင်တော့တရားထိုင်တဲ့ရိတ်တာစကားနဲ့အဲ့နေရာမှာချုပ်သွားပြီသူနောက်ဖြစ်ရင်ဖြစ်ဦးမှာဒါမှမဟုတ်ဖြစ်တိုင်းကိုအဲ့ဒါကြည့်လိုက်ကြည့်ရင်တော့သူဒီလိုပဲရပ်သွားမှာပဲဆိုလိုတာကကလေးကမကင်တဲ့ဟာကိုကင်နိုင်အမေကသတိပေးလိုက်တယ်အဲ့ဒါမကင်နဲ့အဲ့ဒါခြားထားလိုက်ကလေးကမတီးဘူးတခါတချို့အားတွေကပတ်စပ်တဲ့ထဲချင်းအမေက
အဲအော်ဆိုပြီးတော့တခါတဲ့ဟိုဒါပစံတထဲမဲ့ဟာမဟုတ်ဘူးတစ်ချိန်ပြောတယ်နှစ်ချိန်ပြောသုံးနှစ်ချိန်ပြောတယ်တစ်ပတ်ပြောတယ်နှစ်ပတ်ပြောတယ်သုံးနှစ်ပတ်ပြောနောက်ပိုင်းကလေးကပစံတမထဲတော့အဲတင်လို့ရတယ်ဒီတိုင်းပဲကိုယ့်ကိုပြန်ပြီးတော့တင်ရတယ်ပရမဆုံးကြတော့အဲ့ဟာလေးကိုသတိထားမိအောင်လုပ်တာအဲ့ထက်ပို့ပြီးတော့လေးနှစ်တာတော့အမြင်ကတ်တဲ့စိတ်ကိုလည်းပဲကရုဏာနဲ့ပွေဖက်ပါကိုယ်ကိုဖြစ်တင်မဲ့စားကရုဏာနဲ့ပွေဖက်ပါဒီလိုလုပ်တဲ့ပုဂ္ဂိုလ်ဟာကိုယ့်ရဲ့ချွင်းချက်တွေကိုကရုဏာနဲ့ပွေဖက်တဲ့အခါကျတော့ကိုယ့်ရဲ့ချွင်းချက်ရှိလာတဲ့အခါမှာကိုယ့်ရဲ့ချွင်းချက်ကိုတခြားလူတရားဝင်ထုတ်ဖို့ပြောပြရတဲ့တတ္တိတွေရှိလာတယ်တတ္တိရှိလာပြောတဲ့ခါမှလည်းပဲအမြင်ကတ်တဲ့စိတ်နဲ့မပြောတော့ဘူး။သင်ငယ်တဲ့စိတ်နဲ့လည်းမပြောတော့ဘူး။ဘာစိတ်နဲ့ပြော။ကရုဏာစိတ်နဲ့ပြောတော့။တကယ်လို့ဖုံဖုံတို့ကဖုံဖုံတို့ရဲ့နိုင်ငံရဲ့ချွင်းချက်တွေကိုကရုဏာနဲ့ဆွေးနွေးနိုင်တယ်။ဝန်ခံရတယ်။အော်ငါတို့ရဲ့အတွေးငါကိုယ်တိုင်ရဲ့အတွေးခေါ်တဲ့မှာဒီချွင်းချက်လေးရှိနေတယ်။ထုတ်ဖို့ပြောရတဲ့ပုဂ္ဂိုလ်တွေများများလာ။ကျွင်းချက်ကိုပြောပြီးတော့ဒေါသမဖြစ်ဘူးဆိုတာနဲတဲ့အကြည့်သွေးတော့မဟုတ်ဘူး။တာဝန်ခံမှုတာဝန်ယူမှုကတိတ်မြင့်သွားပြီ။တိတ်မြင့်သွားပြီ။အဲ့လိုဖြစ်တဲ့ဆိုရင်ကျွင်းချက်ရှိတဲ့လူအမားလို့တဲ့လူကလည်းပဲကြောက်စိတ်တွေတိတ်မြင့်များတော့ကြောက်စိတ်တွေဖြစ်မဲ့အစား तू ကဖွင့်ဒီထုတ်ဖို့ပြောပြတယ်သူထုတ်ဖို့ပြောပြတာကိုလူတွေကဆက်ပြီးတော့သူ့ကိုမရိုက်ဘူးမနှိမ်ဘူးမနှိမ်ဘူးအခွင့်ကောင်းယူပြီးတော့သူ့ကိုမနှိမ်ဘူးနှိမ်မဲ့စားသူ့ကိုကရုဏာနဲ့ကြည်ပေးတယ်ဆိုရင်ချွင်းချက်တွေအမှန်ဒီအမားတွေအတိတ်ကအမားတွေကိုကရုဏာနဲ့ကြည်တယ်ကိုချင်းစားတဲ့စိတ်နဲ့ကြည်တယ်အကျင့်လေးတွေဘုံမုံတို့ပရမဆုံးတော့တကူချင်းတူးချင်းရဲ့အဆင့်နောက်ပြီးတော့မိသားစုအဆင့်မိသားစုထဲမှာဟိုခုချွင်းချက်ရှိတယ်ဆိုရင်အဲ့ဟာကိုအပြစ်တင်မဲ့စာထိုင်ပြီးတော့ကိုချင်းစာတဲ့စိတ်နဲ့နားထောင်ပေးတဲ့အကျင့်လေးလို့ပြီးရင်အကုမ္ပဏီထဲမှာဌာနထဲမှာနောက်ပြည့်နိုင်တော်အဆင့်မှာအဲ့ဒီဟာတွေရှိတယ်ဆိုရင်တည်ရမဖြစ်တော့ပြဿနာရှင်ပြဿနာကိုဝန်ခံတဲ့ပုဂ္ဂိုလ်တောင်းယူမှုတောင်းခံမှုရှိတဲ့ပုဂ္ဂိုလ်ကများသွားတော့တနည်းအားတရားပွဲထဲမှာဘုံဘုံထဲ့ဟောပါလေကိုဗစ်နဲ့ပတ်သက်ကိုဗစ်ဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့ဘယ်နိုင်ငံမှာအဆင်သင့်လုပ်မထားဘူးဘယ်သူမှမျှော်လင့်မှမထားတာဒီယောဂါကြီးဖြစ်လာမယ်ဆိုတော့ဘယ်သူသိတော့ဘယ်သူကြိုသိတော့ဘယ်သူမှကြိုမသိဘူးစဖြစ်တဲ့ဝူဟန်တရုတ်ပြည်နိုင်ငံလည်းမသိဘူးကျမ်းမာရေးပညာအရန်တော်တယ်အရန်ကောင်းတယ်ဆိုတော့အမေရိကန်နိုင်ငံတို့ဥရောပနိုင်ငံတို့လည်းမသိပါဘူးကြိုမသိဘူးမသိတဲ့ကြောင့်မလို့ဒီကြိုတင်ပြီးတော့ပြင်ဆင်မထားတဲ့ဒီဟာကိုဒီပြဿနာကိုဟိုရင်ဆိုင်တဲ့အခါမှာဖြေရှင်းတဲ့နေရာမှာအမားတွေရှိမှာပေါ့နိုင်ငံတိုင်းရှိအဲ့ဟာကိုဆွီဒင်နိုင်ငံကသူကပါမားကောင်းဆိုတော့သူကလော့ခ်ဒေါင်းမလုပ်ဘူးပထမအချိန်တုန်းကပထမလိုင်းတော့လော့ခ်ဒေါင်းမလုပ်ဘူးတခြားနိုင်ငံတွေကလုပ်တယ်လုပ်တာကိုသူကဝေဖန်တာရှိသေးတယ်အဲကျုပ်တို့နိုင်ငံကကျုပ်တို့ကြိုက်တယ်ဒီနည်းနဲ့ဖြည့်ရှင်းတယ်ဆိုပြီးတော့လုပ်တာလူတွေကိုသတိပဲပေးတယ်လော့ခ်ဒေါင်းနဲ့မလုပ်ခိုင်းဘူးစားတော့ဆိုင်ပန်လည်းမပေးဘူးတတိထားမယ်ဆိုတာကတော့အသိဉာဏ်နဲ့ဒီအသိဉာဏ်နဲ့ပေးတယ်အဲဆိုဩတယ်ပေါ့အဲ့ဒါကိုအသိနဲ့ကိုအာနေထိုင်ကြဖို့အဲ့နီးကိုသွားတုံးအခုကျတော့သူ့အိမ်နီးနိုင်ခြင်းနိုင်ငံနဲ့ဆိုင်လူရည်ချင်းတူတူပဲဆိုရမယ်
သူကလူအသေးပြောက်တိတ်မြားသွားတယ်။တိတ်မြားတဲ့အခါကျတော့နှစ်သိကူအဲတဝန်တော်ထဲမှာလေဆွီဒင်ဘေးရင်ကိုယ်တိုင်အဲ့ဒါဝန်ခံတယ်ကျွန်တော်တို့မှားသွားတယ်။ဝန်ကြီးချုပ်ကိုယ်တိုင်သူ့ရဲ့အဲနှစ်သိကူမိန့်ခွန်းထဲမှာကျွန်တော်တို့ဒီဟာမှားသွားတယ်။ဆိုရနတ်သူတို့အဲ့လိုပြောတာကိုလည်းပဲတခြားလူတွေကထပြီးတော့ဟိုကိုခမရတို့ကညံ့နေဘယ်လိုဖြစ်တယ်ညာလို့ဖြစ်တယ်မပြောဘူးဘယ်လိုဝိုင်းပြီးတော့ဖြည့်ရှင်းရမယ်ဆိုတော့အဲ့ဒါပဲပြောတာဆိုရကလက်တွဲတယ်နော်လက်တွဲတယ်မားတဲ့လူကိုခါတယ်အခွင့်ကောင်းယူပြီးတော့မြေတယ်စုံစုံမြုပ်တော့နင်းဟိုတက်ပြီးတော့နင်းပြစ်မယ်အဲ့ဒီစိတ်ဓာတ်မျိုးမထားဘူးဘာလို့မထားတော့ဆိုဖုံမုံတင်တာတော့ဘယ်ကနေစတဲ့မှာဆိုအမြင်ကတ်တဲ့စိတ်လေးကိုဂိုင်းတွေနိုင်လို့အမြင်ကတ်တဲ့စိတ်နည်းနည်းလေးဖြစ်လိုက်ခွင့်ဖုံမုံကလေမှတ်မိတဲ့ဟိုတဝါပဲရှိသေးတယ်ဟိုကော့ဂရိတ်မြို့ကိုအဲရဟန်းတကာတွေကပင့်လို့ရောက်သွားတယ်အဲ့မှာဖုံမုံရဟန်းတကာမကြီးရဲ့အမျိုးတွေပေါ့နော်အမျိုးတွေသူ့အမရဲ့သားသမီးတွေအမရဲ့သားသမီးတွေကနော်သူ့ရဲ့အမရန်ဒီမရဲ့အမပေါ့နော်သူတို့ရဲ့အမေကိုခေါ်တာမမခေါ်တာလေဖိုးမတခါမှမကြဘူးမမခေါ်တာအမေမမခေါ်တာအဲ့ဒီမတိုင်တခါမှမကြဘူးနော်အမေခေါ်တာကြားဘူးတယ်မိမိခေါ်တာကြားဘူးကိုမကြဘူးတဲ့ခါကျတော့စိတ်ထဲမှာအမြင်ကပ်နေတယ် irritated ဖြစ်နေတာပေါ့နော်အဲ့နာမှာထိုင်ပြီးတော့ဖိုးမတရားဟောတဲ့ပုဂ္ဂိုလ်မဟုတ်ပါဘူးအဲ့ဒီဖိုးမနဲ့ဝါကြီးတဲ့အဲဆရာတော်ကြီးရှိတယ်သတိပဋ္ဌာန်ချောင်းဆရာတော်ကြီးဆရာတော်တရားဟောတယ်။ဘုမမဟုတ်啊ရဟန်းခန့်သွားတာ။အဲ့မှာဟိုဒရုအခန္ဓာပေါ့နော်အဲ့မှာအခန္ဓာလောက်တာ။ဘာပဲအခန္ဓာလောက်တာကိုအဲ့မှာထိုင်တရားလဲနာ။ဣစ္ဆတိလဲဆရာတော်ကြီးချာထိုင်ပြီးတော့နားထောင်ဝိုင်းပြီးတော့လဲဘေးရဲ့တရားချင်းမြင်စိတ်ထဲမှာကြတော့အမြင်ကတ်တဲ့စိတ်ကိုကမမြင်ဘူးစိတ်ထဲမှာမတက်မသားဖြစ်နေတာပဲဒါတယောက်ကမမခေါ်ခစိတ်ထဲမှာတမျိုးဖြစ်ပါတမျိုးတယောက်ခေါ်မမခေါ်အဲ့လိုဖြစ်ပြန်ရအဲ့တော့ကပြပလည်းမထွက်ရသေးဘူးအော်နိုင်ချာကြတဲ့ခါကျမှရသေးတယ်အဲ့တော့ကလည်းတရားထိုင်ဖူးပြီးထိုင်ဖူးပြီးမယ်အဲ့ဒီအမြင်ကတ်တဲ့စိတ်လေးဘယ်လိုမှကြည့်လို့မမြင်ဘူးဘယ်လိုမှကြည့်လို့မမြင်ဘူးမမြင်တဲ့ခါကျတော့တခြားလုံးလေတရားနာရတဲ့ချိန်ဆုံးဖုံးနေတဲ့ချိန်ပြီးတဲ့ချိန်ဘုံဘုံရဲ့စိတ်ထဲမှာသူတို့ကို judgment တွေဖြစ်နေတာဒါရိုက်မှားတယ်ဒီလိုပြောဆိုရင်ဂျိုင်းတယ်အဲ့လိုသွားပြီးတော့ဝေဖန်တာအာသွားပြီးတော့ဝေဖန်အပြစ်တင်တာအခုကြမှာဟောပညာနဲ့ကိုကဘလောက်ဒုက္ခရောက်သွားတော့เนาะတင်ညာကြောင့်အဲ့တင်ညာနဲ့ကိုကအမြင်ကတ်တဲ့စိတ်ခန္ဓာဖြစ်အမြင်ကတ်တဲ့စိတ်ဆိုတော့ဒါခန္ဓာ၅ပါးထဲမှာဆိုရင်တင်္ခါရပေါ့တင်္ခါရခန္ဓာပေါ့အဲ့ဒီဖြစ်တရိယာလေအခုထိအဲ့အတွေ့အကြုံတွေတရိယာလေအဲနောက်တစ်ခါကျတော့ဘယ်ညာဖြစ်တော့ဆိုဘုံဘုံနဲ့နောက်တစ်ချာဘုံဘုံတစ်ပါးနဲ့ယူရီးယားစကားပြောတယ်ယူရီးယားစကားပြောတော့ယူရီးယားလို့နားမလည်တဲ့ဟိုဘုံဘုံတဲ့ဝါနည်းနည်းကြီးတဲ့ဆရာတော်တစ်ပါးကဘုံဘုံတို့ကိုခါတယ်ဟိုအတန်မာမာနဲ့ဟုတ်တယ်ခေါ်တို့ယူရီးယားစကားပြောဆိုသူ့မှာဟိုဟာဟိုတောသားဖြစ်နေပြီဆိုဘုံဘုံတို့ကအပန်ကိုအပန်နေထန်သားကိုကြည့်ရင်ထုံးကိုကြည့်နေတိနိုင်တယ်သူမျက်နှာကြည့်နေတိတယ်အဲအချိန်မှာတော့ဟိုစိတ်ထဲမှာဟိုကိုယ်စိတ်ကိုထိန်းနိုင်တယ်နားလည်ပေးနိုင်တယ်ဩသူနားမလဲတဲ့ဘာသာကြောင့်မလို့စိတ်ထဲမှာပြန်ပြောလို့ insecurity ဆိုတာလေ insecurity ဆို insecure feeling စိတ်ထဲမှာမလုံမချုံတဲ့စိတ်ဖြစ်တယ်မလုံမချုံတဲ့စိတ်ဆိုတာနော်မလုံမချုံတဲ့စိတ်ကဒေါသပဲ
ไอ้สิ่งนี้กูผมว่าตรีทามีดูไอ้ลูกชิ้นนี่เราตรีทามีเลยกูคนนั้นกูไอ้สิ่งนี้มันพิสูจน์ด้วยกูว่าเนี่ยตรีทามีไอ้เราจำว่าไอ้มันผมกูใช้กูพยานไปแล้วจีมีดพยานไปแล้วเซมีดไอ้พวกไอ้จำพยานนั้นมันพิสูจน์พยานนั้นมันพิสูจน์แต่ชาติในงานเดียร์ทุกอย่างกรุณาบุตรมาซีกูได้บุตรโลกนี้เนาะ compassion focus therapy therapy สุดแล้วซีกูซีกูซีกูแต่ผมว่าหนูเดียร์ทายในปงสันยูบ้างไหมยามาจีมาสุเนาะยัยตามาเดียร์ก็ทายในปงสันยูแม้ที่นี่ผมพูดอะไรรองทันทีเดียร์เพียงกรุณาเดียร์เลยไปต้องอยู่พี่พ่ออันยังกัดแต่สิ่งก็สมาพี่บ้าจีบีบ้าแต่มันนี่ดอกเฉยมันโตห้าบ่าวสักการต้องเสร็จมันนี่ว่าเราจะมาบ่าวแต่เดี๋ยวสิบปีสั่งยาแต่บ้านมีเช่นเดียร์ตู้เรียนนับเล่าทาร์เองกูว่าตัวพี่ดอกสวยมาท้าวตัวอื่นมันสวยบุสวยเนี่ยสักการสามุติคู่กันสักการกู้เซไปจับมาเลยตัวดูเจ็ดวันเลยสักการกู้เซถ้าก็ทำไมยังเข้าเนื้อลูมหบุทำไมยังเข้าเนื้อสวยเนาะสักการคู่มันเป็นเจมเจ็ดวันหรออะไรตีอะคู่แล้วไปไอ้ที่พี่บอกแล้วเนี่ยมันก็จะเสียเลวไอ้เจ้ากูขนาดตัวมันด้วยเนี่ยตัวพี่เราเสียพี่เราไม่ด้วยบุสวยมันก็จะเสียเลวไปตีไล่ได้สวยตัวแต่มันเนคเวเบดสักการกู้เซสักการกู้เซเดี๋ยวมาตัวดูพยองมาสุลูรากันกูเอซีกูยกูเออหน้ากูยกูจำมาเยกูยตัวมันที่ใครบูรุสุลูรามันที่ใครบูรุสุลูราแค่เดียงหัวอะไรทำไมโจทย์พี่ที่เอะคู่แต่ดีที่อันนี้คือนาทียากูชีชินเนี่ยนี่เนี่ยพิจารณาเราแม้กระทั่งสักว่าอันยิ่งขัดใจจังกูเช่นอยู่วิโรชิมจาราเราทุกข์ที่สักว่าที่สักลีบันเทมาครูนาทียังการเราตั้งมาติงกับบันเทมาป้าบาร์เองอันยิ่งขัดใจกูทุกข์ลุ่มยิ่งตัวจาราตั้งมาได้ดีเทมาป้าเด็กขาดจิญญาเด็กป้าบาร์อันยิ่งขัดใจกูตีโอ้อันยังก็ได้เสกุตรีทามีท่าอะไรกันตามมาตรีเทมาป่าเลยเอลูมีบ้านมีอะไรตามมาตรีลีเนี่ยมีบ้านมีอะไรตามมาเดรีตามมาเดงกับบ้านมีบ้านมีอะไรเสกัดที่เนี่ยตัวเลยตามมาตามมาดีอันยังก็ได้เสกพิจารณาพิจารณาตู้กูตรีทามพูดว่าจูซาร์ตั้มเอาไว้มาเรียบร้อยมาเรียตั้มเอาไว้มาเรียบร้อยมาเรียไอ้ที่ลูกจูซ่าเรนจูซ่าไปรู้เรื่องขนาดจ้ารู้อันยิ่งกัดเสียเนี่ยตีลารีมันจะรู้อันยิ่งกัดเสียเนี่ยโอ้เจนนั่นเองสักการีพี่โอเจนมุตาวระมันพิจารณาเดี๋ยวช่วยจ้ารู้อันยิ่งกัดเสียเนี่ยผมขนาดนี้จ้าแต่ช่วงอะไรอันยังการได้เส้นเนี่ยเปล่าที่พิโรงสูเปล่าที่พิจิตรงสูอินเสียทองเนี่ยมาการเดวินลุไม่จิมยาสาธาภูเรลุพามาโมชิ้นนี้อันยังการทานเนี่ยตั้งใจจาระทองเนี่ยมาไอจารุตีลาภพิจารณาถ้าจะอันยังการได้เสกหาไล่ปีเปียดีที่พี่นั่นเองตัวกูไม่ตีบุษย์เลยลงงานกูมาเลยไปไอ้ชิ้นชิ้นไอ้พี่ตาบอสันเนี่ยใส่ทารีพี่ตาเต้ขอไปกรมนี่เนี่ยจีไปกรมนี่พี่ซีอ๋อเล่าแต่ไอ้เจนนี่ตัวเด็ดเองไอ้มีงั้นแต่ใส่เลยตรีมธรรมีบุษย์เอ้ยตรีธรรมีไอ้ตรีรีเลยก้าวหน้าเลยคืออยู่หน้าเลยก้าวหน้าเลยอยู่หน้าเลยก้าวหน้าไอ้ที่ลูกูดูสิพี่พูดเลยไอ้กูดูจำพี่วิโรกูดูพี่เอาจำเล่นในเนี่ยพวกกู transform ตรงในเนี่ยพวกกูอะไรตุ้มยาคู่อุซองในเนี่ยพวกกูเพียงพี่ในเนี่ยพวกกูเพียงไหนเนี่ย
အမြင်ကတ်တဲ့စိတ်ဆိုတဲ့အကုသလောဓမ္မောကိုတတိတရားခယုဏတရားဆိုတဲ့ကုသလတာဓမ္မတာ ਨੇ ကြီးရှုနိုင်တဲ့ပုဂ္ဂိုလ်เนาะအရမဏပိစေနပိစေယောဥပနိတယပိစေနပိစေယောအဲ့ဒီလိုအဘိဓမ္မာသဘောတရား ਨੇရှင်းပြမယ်ဆိုရင်ရှင်းပြဒါမဲ့ဒီနေ့တော့မရှင်းတော့ဟိုဒီနေ့ပြောရတာခင်ဗျာနေ့စဉ်ဘုရားမှာကြင်ကြံဖို့အတွက်လုံတော့ပြီသဘောရရားတွေဖြစ်တဲ့စာသဘောရရားတွေပဋ္ဌာန်းသဘောရရားတွေမပြောတော့ဘူးဒါကြောင့်ဒီနေ့တရားပွဲအလှူရှင်များဖြစ်ကြတဲ့မန္တလေး EHP Group of Companiesမိသားစုများဖြစ်ကြတဲ့ဒီခါကြီးဦးစိန်ထွန်းနဲ့ဒီမိုက်တော်မှာလိုင်းတမီတိမ့်တိမ့်လိုင်းထွန်းတမီဖြူဖြူလိုင်းထွန်းတော့လည်းပဲအမြင်ကတ်တဲ့စိတ်ကိုကြည်ပေးပါတရားနာဘေးသားများလည်းကြည်ပေးပါတခါတခါကြတော့ကိုဟိုအသက်မဝမ်းကြောင်းတူတဲ့လူချင်းနာအစင်းကိုင်ချင်းချင်းဆရာဝန်ချင်းချင်းအင်ဂျင်နီယာချင်းချင်းအစိုးရချင်းချင်းအဲ့လိုပြန်ဖက်လို့သဘောထားပြီးတော့ငါထက်သာသွားမှကြောက်လို့ဆိုပြီးတော့ insecurity တဲ့မလုံးမချုံဖြစ်တဲ့စိတ်အဲ့ဒီစိတ်လေးကြောင့်အမြင်ကတ်တဲ့စိတ်ပဲချင်းဝင်လာမှမသိဘူးအဲ့ဝင်လာတဲ့စိတ်လေးကိုတီးအောင်ကြည့်ပါမဟုတ်ရင်တန်တရားလဲသွားမယ်တန်တဲ့လဲကမတန်တဲ့လဲမှချောက်လို့နာကိုယ့်ကိုကရုဏာထားတဲ့အနေနဲ့ရောတခြားလူတွေကရုဏာထားတဲ့အနေနဲ့ရောအမြင်ကတ်တဲ့စိတ်လေးကိုဆုံးမပေးပါဆုံးမနိုင်နေဆိုရင်တန်တရားကတော့တူသွားမယ်မိမိဒုက္ခအများဒုက္ခကိုဒီဘဝမှာပြီးဝိုင်းဝန်းပြီးတော့ဖြည့်ရှင်ပေးနိုင်တဲ့ပါရမီတွေရလာမယ်ရနိုင်ကြပါစေအလုံးချမ်းမှချမ်းသာကြပါစေ မေခွန်းနေရှိလားဘုံဘုံပြန်ပြီးတော့အတန်းနေဖွင့်ပေးမယ်နာမေခွန်းမေ့ချင်တယ်ဆိုရင်ဘုံဘုံဆယ်မိနစ်လောက်အချိန်ပေးမယ်ဟုတ်လိုက်ချင်တော့ဝင်ဒီမိုက်တော့မလိုင်းတော့မေခွန်းရှိလားဟမ်အပန်ဖွင့်ထားရမလားဟုတ်တပည့်တော်မေးပါရစေဖျားအေးဘုသူတော်တပည့်တော်ကနွဲ့နွဲ့တင်ပါဖျားအေးဟုတ်မေးလို့ရရဲ့လားဖျားအေးမေးလို့ရတယ်မေးလို့ရမေးပါတမန်ပြာဘုံဘုံတပည့်တော်ကနေဟိုတခါတည်းရန်ပေါ့နော်ဘုံဘုံဟိုဒီဟို line နေမှာတွေ့တယ်ဒီနေ့ဟိုဗာလေးတင်လိုက်ပါပါဟိုဖះဟိုပေါ့နော်ဒီရတရားသဘောမျိုးပေါ့ဘုံဘုံအဲ့လိုလှုပ်လိုက်ခြင်းအပြင်ဟိုဒီဟိုဗုဒ္ဓဘာသာစစ်စစ်မဟုတ်ဘူးလို့ပြောလို့ရသလားဖះဗုဒ္ဓဘာသာစစ်စစ်ကတော်လာပါစစ်မှာဖြစ်မှာပဲရတာစစ်မှာဖေဟာအဲကြောင့်ကိုယ့်ကိုအယံကြီးအယံကြီးဟောပေါ့နော်ကိုယ့်ပေါ်မှာအယံကြီးမပြင်းထန်ပါနဲ့စစ်မှာဖေဟာလက်ကထက်ကဒစင်ပဒစင်တက်ရတာပဲစစ်မှာဖေဟာဒစင်ပဒစင်တက်ရတယ်ဟုတ်တော့ဒီခိုင်းကိုပြောပြအောင်မယ်တမန်ပြန်ဟုတ်အဲဘုံဘုံတမစရိယဖြေတဲ့ခါတော့လေရန်ရန်ဒီခိုင်းရေးအရန်ကိုစွေးရင်တမန်ပြန်အောင်မြင်မအောင်မဆိုးလို့ဆိုပြီးတော့အဲပေရင်ကြည့်တယ်ပေရင်ကြည့်ပြီတမန်ပြန်အဲပေရင်ကြည့်ပြီးတော့ဆိုင်းမွေးဖြေကန်နေမှာဘုံတို့ကြည့်တဲ့စာအုပ်တွေရှိရလေယူသွားတယ်လေစာအုပ်ယူသွားတယ်တယ်ပါခွေနဲ့ခွေနဲ့ကိုရဲ့စာအုပ်ထဲမှာလည်းအုံရွက်လေးထည့်ထားပါလေတယ်ပါဗျာဘုံထည့်ခဲ့တယ်တယ်ပါအဲဘုံထည့်ခဲ့တယ်ဒါကိုတိုင်းကအပိဓမ္မာလည်းတင်ထားတယ်အဲ့ဖြေရတဲ့စာထဲမှာအပိဓမ္မာလည်းပါတယ်အဲ့ဟာကိုကိုကြောက်စိတ်နဲ့ဆိုတော့ယန္တကမာကြီးကယန္တကမာကြီးကဟိုအုံညွန့်ထည့်ခိုင်းတယ်ထည့်ခိုင်းနောက်ပြီးတော့ဟို
တချို့တငယ်ချင်းတွေကဘာထပ်ပြောလိုက်သေးရောကျဲဥတို့ဘဲဥတို့ငိုးဥတို့မစမ်းနဲ့တဲ့အဲ့ဒါပြောချင်တဲ့ခါမှာဟိုဟိုမူတုံညပဲရလိမ့်မယ်တဲ့ကဲမကောင်းဘူးအမကျဲဥတို့ဘဲဥတို့ငိုးဥတို့ကသူကမှဗီတာမင်ရှိတာလေအဲ့ဗီတာမင်ရှိတဲ့စားစာစားရကတည်းကခုနော်လည်းကောင်းမှာဗောတွေးနိုင်မှာဗောအခုကြတော့ဟိုမဟုတ်တဲ့ဟာတွေသွားပြီးတော့ယုံတဲ့ခါကျတော့အစားတော့ကောင်းလည်းမစားရဘူးအားလည်းတိတ်မရှိဘူးတင်ပါဗျာတင်ပါဗျာဟာဒါဓမ္မစရိယာဖြေတဲ့ကျွေးနော်ဖိုးမိုးကလည်းတစ်နှစ်တစ်နှစ်ထဲနဲ့အကုန်အောင်သွားတယ်ကောင်းအောင်သွားပြန်မယ်အဲ့အချိန်မှာကိုယ့်ကိုပြန်ပြီးတော့စစ်မယ်ဆိုရင်ကိုကဗုဒ္ဓဘာသာစစ်တဲ့တိမှကိုသင်္ကန်းရွတ်ထားတာလေအဲ့တင်ပါဗျာအဲ 100% ဖြစ်လာဆိုဘယ်ဖြစ်မှာတော့ညီမကြီးရေတင်ပါဗျာတင်ပါဗျာဟိုတတိတော်ကလေဟိုဒီလိုပေါ့ဘုံမိုးရေကိုကိုကိုလည်းလေအောင်အဲ့လိုလေးလောက်ခိုင်းနေဆိုရင်ဟိုပော့ပော်ကြီးမဖြစ်ဖဲနဲ့လေဘုံမိုးအဖေအားကန့်ရှိလေတော့အနည်းဆုံးရောက်တာပဲလေဆိုတဲ့စိတ်နဲ့ကိုကိုကိုလေးအဲ့လိုလေးလောက်ဖြစ်တာပါဗျာဟိုဘာရပါစီညာရပါစီတော့တတိတော်စိတ်တော့မရှိပါဘူးဗျာအဲမုတ်မုတ်ကောဆရာဖျားကြီးဟိုကောဆရာဖျားကြီးဆုံးမတော့ချာဖို့လားအဲချာဖူးမှာပါသူရဲ့တပည့်တပါးကလာလျှောက်တယ်ဆရာတော်ဖျားတယ်တပည့်တော်ဖျားသွားဖူးမလို့တဲ့ဟိုရွှေဆက်တော်ရောနောက်ဟိုဖျားကြီးချာနားနေမထွက်ဘူးမထွက်တော့ဒီလိုပဲပြန်ထွက်လိုက်တာလို့အေးအဲ့ဒါမိုးကဆရာတော်ရာဘာပြောဆိုတော့အကြောင်းကကိုတော်ကြီးကိုလည်းအာနာပါဦးနဲ့အကြောင်းကသင်္ဓုတော်အာနာပါပေါ့ဟိုမှာရှိတဲ့ဖခင်နဲ့ဒီမှာရှိတဲ့ဖခင်ကဘာကွာတော့တူတူပဲတင်ပါဗျာအီတီဘီတော့ဘဂဝါညသံဘုတော့ကုံတော်တွေချင်းအတူတူပဲအဲဒါမှအเจ้าမှာရှိတဲ့ဖခင်ကျတော့ကိုယ့်ရဲ့စိတ်ကယိုးနေတဲ့ခံကျတော့ကြည်ပြီးတော့ဗုဒ္ဓရဲ့ဂုံတော်ကိုဟောပွားများနေတယ်အော်တင်ပါဗျာတော့အခါကျတော့မြတ်စွာဘုရားရဲ့ဂုံတော်ပို့ပြီးတော့ပွားများမိတယ်ဒါကတော့ပုရုษရဲ့တဘာဝပေါ့တင်ပါဗျာ။အဲမုတ်ကိုဆရာတော်ဖျားရတော့တခါဝိပဿနာနဲ့တရားရတဲ့ဆရာတော်ဆိုတော့ဘယ်မှာပဲနေနေဖျားရဲ့ဂုံတော်ကစိတ်ထဲရောက်နေလေ။တင်ပါဗျာ။တင်ပါ။အဲဘုဒ္ဓဆင်ဘုဒ္ဓဆင်တပည့်တွေတက်ကတော့တခါတခါရွှေဂုံမောရောက်သွားရင်ခါမှာသရတရားပို့တက်လာတယ်။တခါတခါကျတော့စိတ်ချိုးရတဲ့ခါမှာသရတရားပို့တက်လာတယ်။တင်ပါအဲဘုံ၄ပါတော့ကလေသူများရဲ့ကြောတာတပတ်တွင်းမှာကြိုက်သီး၃ခေါက်တဲ့ရင်တဲ့ဟိုဘာဖြစ်တယ်ဆိုတော့သူကသူအစနာအောင်မြင်နေတဲ့တင်ပါဗျာအသက်၄54နဲ့၄ဝတင်ပါဘုံကအဲ့ခက်တုန်းကကားမရှိဘူးလေခြေပြင်းနဲ့ဆက်ရတဲ့ခက်လေတင်ပါဘုံက၃ခေါက်တက်ကလေကျေးဇူးပါဗျာ။သုံးခေါက်တော့မပြည့်ဘူး။အဲ့ဒါကြောင့်အလိုဆန္ဒတွေမပြည့်ဘူး။ကျေးဇူးပါဗျာ။အဲ့ဒါလေးပြောပြတာပါ။ကျေးဇူးပါဗျာ။ဒါဆိုရင်တော့ဘုံဘုံရဲ့တပည့်တော်ကပုထုဇဉ်ဆိုတော့အပြစ်တော်မရှိပါဘူးနော်ဗျာ။ဒီလိုပဲတော့မဟုတ်ဘူး။ဘုံဘုံပြောတဲ့ဟာကဘုံပြောတာစိတ်ကိုဒီဖက်အကောင်းဖက်ကိုဥတည်နေတဲ့၍နော်ဘုံမလို့တခါတခါခြေဟိုခြေချိုလက်ချိုလေးတွေရှိမယ်တခါတခါတက်တက်ခါမှာနည်းနည်းနှီးသွားတာနှီးသွားတာလေးတွေရှိမယ်ဟိုနည်းနည်းနှားတဲ့ဟာလေးတွေရှိမယ်အတားမျိုးလေးတွေရှိတယ်ဒါမျိုးကိုယ့်အကိုနားလည်ပေးပေါ့မှန်ပါဗျာခြေကိုရှေ့ကိုတိုးနေတည်းရရတော့လေကိုယ့်အကိုမုဒိတာဖြစ်ရမယ်ဟုတ်တယ်မှာဗျာတင်ပါဗျာဟဲ့ကိုယ့်ကိုဘာမှမဟုတ်တာလေးနဲ့ချဲထွင်ပြီးတော့အဖြစ်ပြောတဲ့ကျင့်အဲ့အကျင့်နဲ့တင်ပါဗျာတင်ပါဟုတ်တယ်ပါဗျာတပည့်တော်လည်းလေအဲ့လိုအဘိဓမ္မာလည်း30လုံးအောင်ထားတာဗျာဒါပေမဲ့အဲ့လိုလေလုံးမီလေးတော့လေဗျာအဲဘာဖြစ်မလဲကတော့ကျွန်တော်ကိုင်းတယ်ဟဲ့ဟဲ့တင်ပါဘုရားဒီနေ့ရှိသေးတယ်ဟုတ်တယ်ပါဗျာတပည့်တော်မေးပြရစီဗျာဟဲ့ဘယ်သူတော်တပည့်တော်တက်ထားဝဲမှာဗျာအဲတော့တက်ထားဝဲမှာဗျာအဲဟုတ်ပြီခမောကူပြောလိုက်တာ irritate ဖြစ်လို့ရှိရပေါ့နော်အခုကဘုံက emphasize လုပ်တာ dislike တခုပဲပေါ့ဒါပေမဲ့ dislike the negative emotion အဲ့ဒါဒီလိုနော်ဆက်ဆိုရင်ဘုံကူပြောခဲ့တဲ့ဒီတိုင်းနဲ့ any negative emotions တွေ negative emotion မှန်တယ်မြတ်ပေါ့နော်ကိုယ့်တက်မကောင်းတဲ့ကြောင့်
negative emotion အားလုံးကိုဖိုးဖိုးရဲ့ဒီနေ့အတိုင်းနဲ့ကျမတို့ဒီ compensate လုပ်ပြီးတော့ကျမတို့ဒီဖြေချောက်နိုင်ပါသလားဗျာကျမတနည်းတော့ကတော့အဲ့ဒီလိုပဲယူဆလိုက်ပါတယ်ဗျာဟို negative emotion ဆိုတာမကောင်းတော့အဲ့ဒါကိုတပည့်တော်တို့ကဖိုးဖိုးရဲ့ခုပုံကိုဆက်ကြားခဲ့တဲ့အတိုင်းနဲ့ဖိုးဖိုးပေါင်းကြားခဲ့တဲ့အတိုင်းနဲ့တပည့်တော်ဒီနည်းကိုသုံးစွဲပြီးတော့ negative emotion ဆိုတာကိုဖြစ်အောင်ဆောင်ရွက်ပါမယ်ဖြစ်ပါတယ်ဗျာပြောရမှန်းနဲ့မင်းအမြင်ကတဲ့စိတ်ကိုဒီ negative emotion အိပ်ပြီးဒီကထားပြီးတော့နမူနာယူပြီးတော့ focus လုပ်ပြီးတော့ပြောရဲဆိုရင်ဟုတ်ပါတော့ကျွန်တော်ဒီအကုသိုလ်စိတ်တဲ့အကုန်လုံးကိုကြီးရွယ်ပါတယ်ဒီတစ်ခုကင်တွေနဲ့ရင် negative emotion အကုန်လုံးကင်တွေတတ်ပါတယ်ကျမဗျာဖြစ်ပါတယ်ဗျာဒါမဲ့ဒီနေ့ဟိုဘုံဘုံပြောတာတော့ဒီချက်ကအော်နဲ့အမေအမ်ဒါတိမမူကူမမြင်ဆိုတဲ့အတိုင်းနေစဉ်နေစဉ်သူရောကိုရောဖြစ်တတ်တဲ့ဒီအမြင်ကတ်တဲ့စိတ်လေးအဲဒီကလေးတတိမထားမိလို့သူ့နောက်ကိုပါပါသွားတယ်အဲတတိထားမိတယ်ဆိုရင်တော့သူကနေစပြီးတော့ကိုဟိုပြုတ်ပြမဲ့ correct လုပ်မယ်ဆိုရင်အဆအဆရရသူကလိုက်လာတာပဲကောင်းနေရတယ်အကုန်လိုက်လာမှာပေါ့ကျေးဇူးပါအဲ့ဒါလေးပါဟုတ်တချို့နေရာမှာဘုံဟောရတဲ့တရားတွေရှိပါတယ်မနစ်ကဒီချိန်လောက်ရန်ကုန်ပါလေဟောအထင်သေးတဲ့စိတ်ကိုဆုံးမပါအစားရှိသည်ဖြင့်အာငယ်တဲ့စိတ်ကိုဆုံးမပါဆိုတရား6ပုဒ်ရှိတယ်ရန်ကုန်မှာဟောထားတာကျေးဇူးပါဗျာဟဲ့အဲဒီဟာတော့မဟုတ်ရဘူးအမြင်ခက်တဲ့စိတ်ဒီအားလေဒီနေ့မှဟောဖြစ်တယ်ကျေးဇူးပါဗျာမေခွန်းရှိနောက်တော့မေခွန်းတစ်ခုယူမယ်ဖြည့်ပေးမယ်ဟယ်လိုဘသူတို့အရှင်ဆရာအဲပြောပါနည်းနည်းလေးပါဆရာအရှင်ဆရာအင်းပြသွားတယ်ဟောသွားတာတွေအများစုတော့နားလည်ပါတယ်ဆရာနောက်ဆုံးချက်သွားတော့အရှင်ဖျားဟောသွားတာတွေဟာမဂ်ကင်ရှစ်ပါးထဲမှာပါတယ်ဆိုပြီးတော့အရှင်ဖျားရှင်းသွားပါတယ်ဆရာအဲ့ရှင်းသွားတော့တပည့်တော်လိုက်ပြီးတော့မှတ်နေတော့အကုန်လုံးမမိလိုက်ဘူးဖေ။အဲ့ရှင်းပြပေးလိုက်ပါဖေ။ဘာလိုက်မှတ်နေတာဘုရား။ဟိုမက်ကစ်ပါပါလေဝင်သွားတယ်ဆိုတော့အရှင်ဖေရှင်းသွားပါတယ်ဒီအမြင်ကစိတ်ကစပြီးတော့ပေါ့လေ။ဘယ်လိုလိုရှင်းသွားတော့ဥမာဂိယုဏဖြစ်တဲ့ဟာတမတိပါလေတမတင်ကပဖြစ်တယ်ဒီဂိယုဏဖြစ်အောင်ကြိုးစားတာဆိုလို့ရှိရင်တမဝါယမဖြစ်တယ်အဲ့ဒါမျိုးပေါ့ဖေ။အဲ့ဒီမှာမီလိုက်ပြတော့မင်းတော့အကုန်မမီလိုက်ဘူးလားအဲဘုံပြန်ပြောမယ်နော်အမြင်ကတ်တဲ့စိတ်ကိုတတိထားမိတာအဲ့ဒါကသမ္မာတတိနော်အဲ့ဒါသမ္မာတတိဟုတ်အမြင်ကတ်တဲ့စိတ်လေးဖြစ်ပြီးသူ့ကိုကင်တွယ်ရမယ်ဆိုပြီးတော့ကြိုးစားကြတယ်အဲ့ဒါသမ္မာဝါယမနော်သမ္မာဝါယမသမ္မာပြသမ္မာဝါယမဒီအရိယသမာဓိမဂ်ကမရှိသေးတယ်။သမာဓိမဂ်ကအဲ့ဒီနေပြီးတော့ကိုယ့်ရဲ့ attitude ခေါ်တာပေါ့ကိုယ့်ရဲ့သဘောထားအမြင်အဲ့ဒါတော့ဘာအမြင်ကတ်တဲ့စိတ်ကဒုက္ခပဲလို့မြင်တာ။ရှင်မဖျား။နော်ဒုက္ခပေးတာခါရဲနေမတိထိုင်မသာဖြစ်တယ်ပေါ့နော်။အဲ့ဆက်ဆိုင်တယ်လေပြက်အဲ့တော့ဒုက္ခပဲသူ့အဲ့လိုမြင်တာသမာဓိဋ္ဌိပါ။ဟောအဲ့ဒါမှမဖျား။သမာဓိဋ္ဌိအေးအေးဟုတ်သူတော်ရဖျားအဲဟုတ်ပြီအတ္တမဒိဋ္ဌိပေါ့ဖျားဟုတ်တယ်ဟုတ်တယ်သူ့ကိုအဲ့ဒါနားလည်သွားပြီဖျားနောက်အရှင်ဖျားဆက်ရှင်းပေးပါသူ့ဒုက္ခလို့မြင်တာတမ္မာဒိဋ္ဌိပါဒုက္ခမြင်တဲ့အခါမှာကိုယ့်ကိုတချို့လူတွေကအပြစ်တင်တတ်တယ်ရှင်မဖျားအေးအပြစ်မတင်နဲ့အပြစ်တင်မဲ့အစားကိုယ့်ကိုသနာပါကိဉ္နာထားပါဒါကတမ္မာသင်္ကပ္ပပါအဲ့ဒါတမတင်ကပါအဲ့ဒါပေါ့ဗျာဟုတ်တယ်ဟုတ်တယ်ပေါ့ဗျာဟုတ်တယ်ဒီနေ့ဆိုပြီးတော့မှအဲ့လိုတမတင်ကပါတော့ရှင်ဖျားတွေးဆင်ញင်လိုက်တာတွေးတာမလားဗျာဟုတ်တယ်ဟုတ်တယ်ဟုတ်တယ်မြင်ရမယ်ပေါ့ဗျာဟုတ်တယ်ဟုတ်တယ်ဟောပြတိရတဲ့အတိုင်းပဲဒီတမဒိဋ္ဌိနဲ့တမတင်ကပါကသူကပညာနော်ပညာမဲ့ကင်ဟုတ်ပြီပညာမဲ့ကင်ဟေးခရောင်းကဟုတ်အတ္တမတတိနဲ့သမဝါယမကသမာဓိမဲ့ကင်သမာဓိမဲ့ကင်ရှင်ဘုရား
เอ้ดิโลเลุบผ่นมาเองไส้กะตัวตุญิ่ละเดตมะตมะที่ผ่าละเดตมะที่เอ้ตมะที่ผ่าละเดไอ้รออเมนกัดเดไส้กูจี้เดลูกาอเมนกัดเดไส้เนี่ยตุรบ้ากูเซ่ราซูราโหปิสละกะပြောราดิไม่ပြောผิดหรอกตีละลงน่ะเดละลงน่ะเต็มอ่ะนะตีละลงน่ะตมะวาสาขอราบ่ตมะวาสาဆိုเรียกလုံးလာတယ်ဟမ်မာကမနာလည်းပါသွားပြီပေါ့ဖြစ်ပါသွားပြီဟုတ်တယ်ကျမဖေကတမန်ကန္နာပါပြီမဝါစာတမအာဇီဝရောဖြစ်တမအာဇီဝကဟောဟပေါ့တရားဒီလိုပေါ့နော်တရားမြတ်တာမပြတာလားတခါတော့ကိုအမြင်ကပ်ပြီးတော့လူတယောက်ကိုသူရတဲ့နဲ့ဟာကိုကကမရအောင်သူ့ကိုအနောက်ချက်တွေပေးတယ်ကျမဖေအနောက်ချက်ပေးဒါသူ့ရဲ့အသက်မွေးဝမ်းကြောင်းကိုဟိုထိခိုက်စေတယ်ထိခိုက်စေတာဟင်အများစုကတော့တမဝယမဆိုတာကဟိုမလုံးတင်တဲ့အသက်မွေးဝမ်းကြောင်းတွေကိုရှောင်ရင်တမဝယမဖြစ်ပြီလို့ယူဆကြတယ်အဲ့ဒီဟာကဥပမာကိုပြောတာကျမဖေဥပမာကိုပြောတာဟိုဘယ်ဟာကိုဥပမာဟိုဒီလက်နဲ့တို့သနတ်တို့အစိတ်တို့လူသားတို့အဲ့ဒါမကူးနဲ့ဆိုတာဒါကနမူနာကိုပြောတာကျမဖေကျမအဲသမအာဇီဝသမအာဇီဝရဲ့ဟိုစိတ်တက်ခါဘာစိတ်တန်ဆိုတော့သူတို့ဘာရဲ့အသက်သူတို့ဘာကိုထိခိုက်မဲ့ဟာမျိုးမလုပ်ဘူးကိုအသက်မဝမ်းကြောင်းလို့တဲ့ခါမှာသူတို့ဘာကိုထိခိုက်မဲ့ဟာမလုပ်ဘူးမိမိကိုလည်းပဲထိခိုက်တဲ့ဟာမလုပ်ဘူးအဲ့တဘောပေါ့အဲ့တဘောအမြင်ကက်အမြင်ကက်တဲ့စိတ်ရှိတဲ့လူကတော့တခြားလူတို့ထိခိုက်တာသူလုပ်မှာပဲယာထုတက်တဲ့တက်တဲ့ပုဂ္ဂိုလ်လည်းယာထုမတက်အောင်သူထုတ်မှာပါဟုတ်လားဟုတ်ပါဗျာဒီမှာဆရာအဲ့လိုယူရမယ်ပေါ့ဖေဟာဟိုလိုဟုတ်တယ်ဟုတ်တယ်သွားပြီးတော့ဟိုမဆိုင်ဘူးပေါ့မဆိုင်ဘူးဆိုတာကိုတိုင်းရိုက်မဆိုင်တော့အဲ့လိုယူဆမှာပေါ့ဗျာ။ तू อ่ะအင်္ဂလိပ်လိုပြောရင်တော့ let and spirit လို့ခေါ်တယ်။ spirit ဆိုတာကစိတ်နေစိတ်ထား။ let ဆိုတာကဟို तू ဥပဒေထဲမှာ तू စာထဲမှာပါတဲ့စလုံးအတိုင်းပေါ့။မှန်ပါဗျာ။ဣတိမယွေးဆိုတဲ့ပုံစံမျိုးပေါ့။မှန်ပါဗျာ။အဲ့တိုင်းယူတဲ့ဟာပေါ့။အမှန်ဗုဒ္ဓမြတ်စွာဘုရားကဗုဒ္ဓမြတ်စွာဘုရားကအုံးလက်ထဆိုတဲ့ဒီဣတိမယေဆိုတဲ့ဒီဥပရေကိုဥမာပါတိမောက်ဆိုတော့ဘာကြီးမှာဆိုဝါ20ရတဲ့ခါသမှထပြင်းညက်တာလေပါဗျာဆိုတော့ပိုင်းမှာကြတော့အဲ့ဒီလက်ထဆိုတဲ့အဲ့ဒီဟိုစာနဲ့ပေနဲ့ဥပရေနဲ့ပြင်းညက်တဲ့ဟာသူကနည်းနည်းလေးပဲအသုံးပြုတာဆိုတော့ပိုင်းမှာကြတော့ဘာအသုံးပြုတာများအောင်ဆိုတော့သဘောတရားတို့စိတ်ဓာတ်တို့အဲ့ဒါတွေအသုံးပြုတာများတာဟုတ်ပါစေနားလည်းပါပြီ။အေးဟုတ်ပြီဟုတ်ပြီဟုတ်ပြီ။အထူးပဲသွားပါလေဆရာ။အေးဟုတ်ပြီဟုတ်ပြီ။နားလည်းသွားပါပြီ။ဟုတ်ပြီဟုတ်ပြီ။ကဲဟာဘုရားပွဲလူရှင်ဒီမိုင်ထုံမလိုင်းတို့တကကြီးဦးစိန်ထွန်းတို့နေပါရီရှောက်ကျင်သေးတော့အဲ့ဒါမကြောက်ดำจ๋าเอ้ยพูดไม่ใช่หรอกพี่อ่ะเอ้ยဟုတ်ပြီဟုတ်ตามิจင့်มามั้ยพี่อ่ะเอ้ยဟုတ်ပြီဟုတ်ပြီဟုတ်ပြီတရားကจင့်อ่ะไม่แค่ปุ๋นอ๋อจင့်อ่ะไม่แค่ปุ๋นเอ้ยโหตะคู่ပဲโกโกครั้งน่ะเมียมาเลยงะอันนี้กัดแต่ใส่วินบีล่ะสุไอ้ใส่เลยอะน่ะเลยเมียมาเออคัมมี่คัมมี่คัมมี่แกโหอ่ะลงมั้ยเลยเยเยเสชะจะเลยนะทีนี้เองว่าหลุดะนวกรรมฤว่ากัปปิยะก็หลั่นไปแล้วชอบผ่าเลยนะกัปปิยะหลั่นไปแล้วชอบผ่าเลยเออแล้วพมองท่านอภิเรณเนี่ยมาพมองอต้องผิดหมดทีจ้าที่จ้ามากุตุก้าวหน้าเหรอเลยว่าตื่นแล้วเปลี่ยนไปแล้วผิดผิดในเนี่ยมาพมองอุศอกให้ได้ဟဲ့ဘုံမမမတ်ရရပေါ့အဲ့ဒီမှာဒီမိုင်းတို့ရဲ့ရှင်ရှင်ကြောင့်ဟ
ก่อนนี้ถ้าเป็นไหมหรือถ้าเป็นเนี่ยน่าวิโรธพอเทนเลี้ยงบ่หนอเทนเลี้ยงเทนเลี้ยงบ่มว่าเทนเดียเทนเดียไอ้ลูกมาตีเดอืมโอ้ทางจีเซียงจีเซียงจีออกซิเจนทั่วเลยไปเทนเดียแท้หลุดเดอืมน่าสัมผัสในบอดาได้ดูสหจิตได้เยสิจิตได้เลยไปมันนี่อะไปเทนเดียไอ้ลูกเด เอ้อเด็กมาอีกลูกแท้ลูกแท้ที่ได้มาพ่อพ่อรับบ่เอ้เอ้เคฮอบีเนาะอกงลงไล่สู่จ้ะเอ้ออ๋ออ๋ออันทำอีกเหรออันทำอีกเหรอเอาละเอ้เอ้ฮอบีฮอบีอกงลงไล่สู่จ้ะอาชิมพยาอาชิมพยาเย็นเอเยคู เจเนียคู่พิยาดิบิโรโทติพิยาดิบิโรโทติเจมพิยาโหจะอัตโตอาชิพิยาโหจะอัตโตพิยาโรกูพิยาโรกูอาจารย์ผู้ใหญ่อาจารย์ผู้ใหญ่ท่านากุตุท่านากุตุท่านากุตุตีลากุตุบาวนากุตุบาวนากุตุวิอาวิสากุตุ วิอาวิสากุโตอิกุโตกามุอิกุโตกามุสุสุโรโกสุสุโรโกเอตนาตุงกันเอตนาตุงกันท่านเอยาท่านเอยาท่านเอยดูท่านจะพากงอิดูท่านจะพากงอิสาวติจะพากงอิ ยันเนี่ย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 ยัน
ตะมะตองจูโตยฤทธิ์ฤทธิ์โตยฤทธิ์ฤทธิ์เทโพสังยะไหนจาภาสิเทโพสังยะไหนจาภาสิโพมะตะปันโพมะตะปะปิ๊บปิ๊บตะเมีย ยุคยุคตะเมียยุคยุคตะเมียอะโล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 
สยามธรรมาอิมิญญาณกะอะสะทาหิสะทาหิโดงเสดโบงโดงเสดโบงจินเลจะกงโดงเอเกจะโบงโดงวินิยะวินิยะนะทุกขิตะทุกขิตะจังโดขิตะ ดุขิตะดุขิตะตัตวาตัตวาอปองทุอาปองทุอาอัญญะอัญญะอัญญะเอวิงอภังอีเอวิงอภังอีอัญญะยะหิอัญญะยะหิโพสิณภิอาโพสิณภิอา จันจันมามาจันจันดาตาจันจันดาตาชี้จาภาสีโตชี้จาภาสีโตอัญญะเวจะเมอาโลอาโลจันจันดาตาตะเมยะอาโลอาโลจันจันดาตะเมยะอาโลอาโลจันจันดาตาตะเมยะ
Adu, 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 adu,